Da Halo, Mingla Washing. Mingla Minglawa Washing. mak. Oke, Pak. Ini saya ada Mia Lam Tiu, no? Oh, Mia. Mia pare mak. Oke, Pak. Mia ada solusi. Di Nation Aile, Tobi, Suruh Kajaro, Salai Pame, no? Oke. Di ini, dia yang ini, Pak. online နေပြီးတော့ဘွားဘွားတော်ဆက်ခဲ့တဲ့အဆွေမျိုးတွေကိုကျေးဇူးဆက်တရားပွဲဖြစ်ပါတယ်ကုသိုလ်လှူပွဲပါနော်ဟုတ်ကဲ့ပါ၈နာရီကနေ၉နာရီတနားကြီးတနားကြီးတတိသွားကြမယ်ပေါ့နော်ဒါလေးကလည်း၈ပတ်ဆိုတဲ့အတွက်ကြောင့်မလို့၈ပတ်မှာဆွဲမြဲသွားအောင်လို့ဒါလေးကိုကျွန်မပြန်ပြီးရွတ်ချင်ပါတယ်နော်ဒီ၈ပတ်မှာအလေးချင်းတစ်ခုလေးကိုဆွဲသွားအောင်လို့ပါနော်ကိုရင်ပြင်းနေပြီဆိုတာလေးယူလိုက်ကြမယ်ဆိုလိုက်ကြမယ်เนาะငါတို့နေရာတို့နေရာဤကပါတနာအောင်ဆိုသည်တနာစီယာမဏီတာပွေရှာဆရာသည်ญาတိဥစ္စာချစ်သူပါစွန့်ခွာသွားရမည်တကယ်တကယ်ပဲဘေးဘေးတွေးဘေးတာမကယ်ဘီငါနဲ့တန်းတူငါအောင်လို့ကြည်သူတွေကြမြားလာပြီခန္ဓာမိုးကိုစမြဲကိုလည်းဒီဘက်နေခဲ့ပြီးဆရာမိတော်ကိုဒီလောင်စီအောင်မြတ်တော်သည်မတေရကြီးသွားလန်းစဉ်ကြိုတင်ပင်သင်ပြီးဒါနသီလဘာဝနာနန္ဒာတွင်နေမည်မဂ္ဂင်ယံဉာဏ်စီခရီးထွက်တော်မူ။တောင်မျိုးဆရာတော်ဆိုရှင်စန္ဒကဘိယွန်သားရဲ့လင်္ကာလေးဖြစ်ပါတယ်နော်။မိမာဆိုလို့ကျမတို့ကရက်ပေါင်း3000နေရမယ်ဆိုရင်82နှစ်ကျော်ကျော်ပေါ့နော်။တတ်တန်85နှစ်ဆိုလို့ရှိရင်တော့2800ကျော်ပဲဖြစ်ပါတယ်။ကျမတို့အခုနောက်ထပ်ဘယ်လောက်နေရအောင်မှာလဲ။အခုညာဘက်ရောက်နေပြီ။မနှက်ကြရင်ကျမတို့ပြန်နိုးအောင်မလားမနိုးမလားဘူးပြောနိုင်လဲရှင်ဘူးမှမပြောနိုင်ဘူးကျမလည်းမပြောနိုင်ဘူးပေါ့နော်ဟုတ်တယ်ဒါကြောင့်မလို့မရေရာမတည်ကြတဲ့နေရာမှာရေရာတည်ကြတဲ့ကုသိုလ်တွေပဲတင်းထုတ်ပြီးတော့ပေးဖို့အတွက်ကိုကုသိုလ်တို့ယူသွားလို့ရအောင်လို့ကျမတို့ကြည့်အောင်လို့ပဲကြိုးစားကြပါမယ်နော်ဟုတ်ကဲ့ပါဟုတ်ပြီအဲ့တော့ကျမတို့ဘာစားမလဲခုတရားလေးစားကြမယ်နမောတတ္တသုံးချိန်ယူဆိုကြရအောင်နော်Namo Tathagata Bhagavato Arahato Dhamma Dhammodata Namo Tathagata Arahato Dhamma Dhammodata Namo Tathagata Arahato Dhamma Dhammodata တရားပါရှင်စစ်ဖြစ်တော်မူသောမြတ်စွာဘုရားကိုကြောတာပါနမောတတ္တသုံးကြိမ်နဲ့ရွတ်ဆိုပြီးတဲ့အခါမှာကျမတို့တဏ္ဍာရကိုသုံးမဆောက်တည်လိုက်မယ်နော်အခုညနေပိုင်းဖြစ်နေပြီညဘက်ပိုင်းဖြစ်နေပြီဒါပြီးလို့ရှိရင်တဏ္ဍာရကိုသုံးမနဲ့ရတာတဲ့ဟာလေးတွေကိုထုတ်သိမ်းပြီးတော့နော်ဒါပြက်စရာလည်းမရှိကသီလလည်းပြက်စရာမရှိတော့ဘူးဆိုတော့ဒီသီလကိုအပိုင်နဲ့ရရအောင်လို့ပါနော်တဏ္ဍာရကိုသုံးမဆောက်တည်ပါမယ်ဗုဒ္ဓံတရဏံသမဏေသစ္စာမိဓမ္မံတမဏံသစ္စာမိသံဃံတမဏံသစ္စာမိဒုတိယမိဗုဒ္ဓံဗုဒ္ဓံတရဏံသစ္စာမိဒုတိယံပိဓမ္မံတရဏံသစ္စာမိဒုတိယံပိသံဃံတရဏံသစ္စာမိတတယာမိဗုဒ္ဓံတရဏံဗုဒ္ဓံတရဏံကိသာမိတတယာမိဓမ္မံတရဏံကိသာမိတတယာမိသံဃံတရဏံကိသာမိဒါကတော့အဓိကအဓိပ္ပာယ်ကတော့ဘုရားမတစ်ပါးအခြားကိုဝဲအမရှိတရားမတစ်ပါးအခြားကိုဝဲအမရှိတန်ခါမတစ်ပါးအခြားကိုဝဲအမရှိပါဗျာဗုဒ္ဓံမြတ်စွာဘုရားကိုနှစ်ကြိမ်တိုင်တိုင်တရဏံကိုကိုရဟူ၍လဲလံဟူ၍ခိသာမိစိတ်ကပါ၏ဘုရားအဓိပ္ပာယ်ကတော့ဒါပါပဲဘုရားတရားတန်ခါကိုစိယုံကြည်စွာကိုကိုရပါ၏စိတ်ကပါ၏ဆိုတဲ့အဓိပ္ပာယ်ပါငါးပါးတိလာစောက်တည်ပါမယ်။ငါးပါးတိလာစောက်တည်ရတဲ့အခါမှာလည်းအောက်ကလိုင်းတာရတဲ့ဟာကိုပဲကျမတို့ဆွဲမြဲစွာဒါလေးကို
တက်ခိုးလေးများသူ့အိမ်ယာဖြက်ရာပြသေးတေအောင်ချအင်းမှာရရှိတောတက်ချင်းမှာယတောက်ချင်းမှာာโอเคကျမတို့ဟာ၅ပါးသီလကိုလုံခြုံစွာစောင့်ထိုင်မယ်ဆိုတဲ့အခါမှာသူတို့ဘာအသက်ကိုတက်ချင်းမှာရှောင်ချင်းမှာပြီဟုတ်ပြီသူတို့ဘာအသက်ကိုတက်ချင်းမှာမရှောင်ချင်ဘူးဆိုသီလနဲ့လူဟာအစောကြီးသေးပါတယ်အစောကြီးယောဂတွေလည်းထူပါတယ်เนาะဒါကသူ့ရဲ့အကျိုးနဲ့အကြောင်းတွေအကုန်ပြည့်ရှိပြီလားခိုးတယ်ခိုးတဲ့လူကသူတို့ဘာမပေးတဲ့ပစ္စည်းကိုခိုးတယ်သူတို့ဘာမသိအောင်ဥစ္စာရှင်မသိအောင်ယူတယ်ဒါဆိုလို့ရှိရင်ဘာဖြစ်မလဲဖြစ်လျာဘဝတိုင်းမှာဆင်းရဲမယ်လိမ်ညာတယ်เนาะဩကတွင်မှာအနတ်နန်းနဲ့သွားမညီစကားမပြီးဒါတွေအလုံးကလိမ်ညာတဲ့အတွက်ကြောင့်ဖြစ်တာသူ့အိမ်ဟာဖြက်သူ့အိမ်ဟာဖြက်ဆိုတာသူတို့ဘာသားမယားကိုဖြက်စီတာအိမ်အောင်ရှိတဲ့လူကိုအိမ်အောင်ရှိတဲ့လူကိုပြစ်မှားတာဒါတွေကိုဆိုလိုတာဖြစ်ပါတယ်เนาะဒုသနာတော်ဆိုရတာပေါ့เนาะတေးရရတော့တယ်တေးရရတော့တဲ့ခါမှာဆိုလို့ရှိရင်ညံညံတို့ဟာလာယူတွတ်တယ်ညံညံတို့ကြလာတယ်เนาะဒါကိုရှောင်ခြင်းပဲလို့ငါးပါးတီလာကိုရှောင်ခြင်းမာကြီးဖေဟာလို့ဆိုယူဆိုလိုက်တာပါเนาะဟုတ်ပါပြီဒါလေးငါးပါးတီလာစောက်တည်ပြီးွားတဲ့ခါကျတော့ကျမတို့မေတ္တာတော့ရဲ့၁၇နှစ်ကိုရွတ်ဖတ်ပူဇော်ကြမယ်เนาะကဲအကုန်လုံးတူတူပူဇော်ရွတ်ဖတ်ပူဇော်ကြရအောင်เนาะမေတ္တာပို့ကြရအောင်လုံးစုံများစွာသုံးစွာသတ္တဝါချမ်းသာကိုသိမြတ်စေဥပယံလေးကင်းစေမေဝေယပါစေကြောက်တက်ကြောက်ရဲ့မေယျများစွာသတ္တဝါချမ်းသာကိုပါစေဥပယံစေကင်းစေဝေမေဝေယပါစေမြေအမမီအနေရဲ့များစွာသောတတဝါကိုသိမြဲပါစေ။ဘုရားယံပေကိစေဝေရေကြပါစေ။ဤနေနီရေများစွာသောတတဝါကိုသိမြဲပါစေ။ဘုရားယံပေကိစေဝေရေကြပါစေ။ဝါစေမစောတဆောင်တတဝါစောတတမာကိုသိရပါစေ။ဘုရားယမေကိစဝေငြိကြပါစေ။ခြေတို့အတုရဲ့တောင်းရတနာတတဝါချမ်းသာပါစေ။ဘုရားယမေကိစဝေငြိကြပါစေ။ဤငယ်အလတ်သုံးရခန္ဓာသတ္တဝါချမ်းသာချမ်းသာဖြစ်ပါစေ။ဒုဗယံပိစိစဉ်ဝေသိငြိမ့်ကြပါစေ။သူကြောင့်အလတ်သုံးရခန္ဓာသတ္တဝါချမ်းသာချမ်းသာဖြစ်ပါစေ။ဒုဗယံပိစိစဉ်ဝေယံပိစိစဉ်ဝေသာပါစေ။ရပါစေ။ချင်းချင်းလက်ပတ်ချင်းလက်ပတ်ချင်းပါပါစေအချင်းသေးချင်းအချင်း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 โอเคပါကျမတို့တန်တရားတခွင်မှာချမ်းမြေ့ကြည်လင်စွာကျင်လည်ရေးအတွက်မေတ္တာတရားမေတ္တာတရားကဲ့သို့သောအာကိုလောက်တဲ့အာကိုမိကိုရာသည်တတ္တလောကဒီကဘာကြီးမှာတခြားဘာမှမရှိပါမေတ္တာရှိမှသာဖြစ်ပါတယ်ကျမတို့မိဘတွေကမေတ္တာထားတဲ့အတွက်ကြောင့်ကျမတို့လူသားပေါ်အောင်ရခြင်းဖြစ်ပါတယ်အမတန်လူဖြစ်ဖို့အတွက်မိုးဘဝအတ္တဇင်းနဲ့မြေပြင်အတ္တဇင်းစုံဖို့ခက်ခဲသလိုပဲလူဘဝရဖို့အတွက်အမတန်ခက်ခဲပါတယ်ကျမတို့ရဲ့ခန္ဓာကိုယ်မှာပုဂံမောကောင်တွေအများကြီးဖြစ်ပြီးတော့လူပုဂ္ဂိုလ်ဖြစ်ဖို့ဆိုတာအမတန်မှခက်ခဲတဲ့ဒီလက်သေးကုံပေါ်မှာတင်ကြံတဲ့တဲမုံလောက်တာမြေမုံလောက်တာလူပြန်ဖြစ်ပါတယ်တဲ့အခုကျမတို့ရတော့ရခဲ့လူဘဝကြီးကိုရထားတယ်ရထားတဲ့အတွက်ကြောင့်မလို့ကျမတို့ကကျမတို့ရဲ့မိခင်ရဲ့မေတ္တာကြောင့်ကျမတို့လူသားဘဝရလာတယ်ဆိုတဲ့အတွက်ကြောင့်မိဘကိုလည်းရင်ထဲမှာကျေးဇူးတင်ပြီးတော့မေတ္တာတွေပို့ပေးမယ်နော်ဒီလောကကြီးမှာလည်းရတော့ရခဲ့ဒီလူဘဝရထားတဲ့အချိန်မှာလည်းအကျိုးရှိစွာအားထုတ်မယ်နော်ဟုတ်ကဲ့ပါနောက်တစ်ခုကိုသွားလိုက်ပါမယ်ဒါလေးကလည်းအဲဒါလေးကလည်းတောင်မြို့ဆရာတော်ရေးထားတဲ့ဟာလေးပဲအရန်ကောင်းပါတယ်ဒါကြောင့်မလို့ဖះရှင်တော့ပွင့်ထွန်းဖို့၍ဟောဖော်ညွှန်ကြားမြတ်တရားကြောင့်ဤကကုသိုလ်အကုသိုလ်နဲ့ထိုးထိုးဘဝတည်ကြရာများလာကျေးဇူးတွေကျေးဇူးတော်ရင်ဖះရှင်ကိုနေ့စဉ်မပြတ်ကျေးဇူးဆက်ဖို့အမြတ်ယတနာသာသနာဤနှစ်ဖြာဝထန်းလွန်ကျိုးပန်းလူစွမ်းပြကြစေ။ဩ
ဖះရှင်တော့ပွင့်ထွန်းပေါ်တဲ့အတွက်ကြောင့်ဖះကိုတော်တိုင်းထိုးရင်းသိမြင်တာเนาะတပညုဒညံတော်ကြီးနဲ့အော်လေးသိချင်းနဲ့ကဘာတသိပါရမီဖြည့်ပြီးတဲ့အခါမှာဖះဘွားကိုရပြီးတဲ့အခါကျတော့ဒီဖះကနေပြီးတော့တရားတွေဟောကြားတယ်ဩကျွတ်ကြပါစေစေတနာနဲ့ဟောကြားတဲ့အတွက်ကြောင့်ဒီမြတ်တရားကြောင့်နော်ဒီမြတ်တရားကြောင့်အော်ဒါကတော့ကုသိုလ်ဒါကတော့အကုသိုလ်ပဲလို့ကျမတို့သိခွင့်ရတာအမတန်မှကံကောင်းလာပါတယ်ကျမတို့ကကုသိုလ်အကုသိုလ်မသိဘဲနဲ့ကျမတို့ဖြတ်မယ်ဆိုလို့ရှိရင်အမတန်မှခက်ခဲလာတယ်ခက်ခဲလာတယ်ဘဝတွေပါဆိုလိုတာကကုသိုလ်ဟိုလူလောကမှာဆိုပြီးပြောလို့ရှိတယ်လေမသိဘဲနဲ့မှားရင်အပြစ်နည်းတယ်လို့ပြောကြတယ်မဟုတ်ပါဘူးနော်ဘာသာတရားမှာကြတော့လေမသိဘဲနဲ့မှားရင်အပြစ်ပိုကြည့်တယ်ဘာကြောင့်လဲဆိုလို့ရှိရင်လေအဲ့ဒါလေးကိုအလွယ်ဆုံးရှင်းပြရလို့ရှိရင်မိဘူပေါ်မှာတဲထားတဲ့အိုးဟာပူနေတာတိတယ်ဆိုရင်လက်နဲ့ကင်ပြီးချကြလားလက်နဲ့ကင်ကြလားကင်ပါဦးမကင်ပါဦးလက်ခုလေးနဲ့သုံးတယ်လေဟုတ်တယ်မလားမပူအောင်မလုပ်လဲလက်ခုလေးနဲ့သုံးတယ်အဲ့လိုပဲကျမတို့ကသူတပားပစ္စည်းဥစ္စာကိုခိုးတဲ့ခါကြလို့ရှိရင်တော့ဩသူတို့ကဥစ္စာပစ္စည်းဥစ္စာခိုးတယ်။အော်ဖះဌာပနာတွေဖောက်ကြတယ်။အဲ့ဒါဆိုလို့ရှိရင်ဘာလုပ်လဲ။အဲ့ဒါဆိုရင်ဟာငရေတွေကအကြီးကြီးခိုးရတယ်၊တတ်ရတယ်ငရေတွေကအမတော်မှကြီး။ဒါပေမဲ့ဒါကအပြစ်ဆိုတာသိ။ဟုတ်ပြီ။ဒါပေမဲ့သူ့ရဲ့အိမ်သူအိမ်သားတွေမှာသူကအိမ်တော်တောင်းဝန်ထမ်းဆောင်ရတဲ့လူဆိုတဲ့အတွက်ကြောင့်ဒီအပြစ်ကိုကျူးလွန်ရတာမယ်ဆိုတော့ပျော်ပြီးလှုပ်လားမပျော်ဘဲနဲ့လှုပ်လား။ပျော်ပြီးလှုပ်ကြလားမပျော်ဘဲနဲ့လှုပ်လား။သူကအပြစ်ကိုတိတယ်လေအပြစ်ကိုတိတဲ့ခါကျတော့မပြော်ဘဲနဲ့လှုပ်တာပေါ့ဒါဆိုရင်မပြော်ဘဲနဲ့လှုပ်တယ်ဆိုလို့ရှိရင်အာကုသူကနည်းနည်းလေးယော့တယ်နည်းနည်းလေးယော့တယ်ဆိုတာကအာကုသူကတော့အာကုသူပဲနော်ဒါပေမဲ့ပျော်ရွှင်စွာလှုပ်တယ်ဆိုတာအာကုသူမသိဘူးဒါကအပြစ်လို့မသိဘူးလို့ဆိုလို့ရှိရင် तू ကပျော်ရွှင်စွာမလှုပ်ဘူးလားဥပမာအပူကြီးကိုလေမသိဘဲနဲ့မကန်လိုက်ဘူးလားကန်လိုက်တဲ့ခါကျအမတန်မှအပြစ်ကြီးတယ်နော်အဲ့ဒါကတော့အဘိဓမ္မာကိုအသေးစိတ်လေ့လာရင်သိပါလေရက်တို့အဘိဓမ္မာ၁၀ရက်လောက်တက်လိုက်မယ်ဆိုလို့ရှိရင်လေအမတန်မှထူးထူးခြားခြားသိတာပါတယ်နော်တကယ်လို့များအဆင်ပြေရင်ကျွန်မတိုက်တော်ပါတယ်ရက်တို့အဘိဓမ္မာလေးတက်ပေးကြပါနော်ဆရာကြီးဆရာဟန်ရဲ့သင်္ဍာန်ကိုလည်းတက်နိုင်တယ်ဆိုရင်တက်ကြပါရှေ့လာမှာဆိုလို့ရှိရင်လေတရားစခန်းရှိပါတယ်တကယ်လို့များအားထုတ်နိုင်တယ်ဆိုလို့ရှိရင်တရားစခန်းအားထုတ်ဖို့ကိုကျွန်မချိတ်ဆက်ပေးပါမယ်တရားအထုတ်စီကြပါတယ်ဘာကြောင့်လဲဆိုတော့လေကျမတို့ကမေးရမသေးကြတဲ့ဘဝထဲမှာလေကျမတို့ဘာလုပ်ဖို့လိုလဲဆိုလို့ရရှိတရားလေးနဲ့အိုဝါးကြရင်တရားလေးနဲ့နေ့စဉ်ဖြတ်သန်းသွားကြရင်အမတန်မှအရသာရှိပါတယ်အသက်ကြီးမှတရားလုပ်မယ်ဆိုညံနေရရော့နေပြီလေအခုတော့အတော်မှလေဟိုးအရင်တော့စာခဏလေးနဲ့ရတယ်အခုအရင်မှစာအရင်ကလိုလွယ်နဲ့မရတော့ဘူးတတိတွေမမေ့ဘူးလားမေးကြတယ်ဒါကြောင့်မလို့ငယ်တုန်းရယ်တုန်းညံကောင်းတုန်းမှလှုပ်ထားကြပါတန်တန်မာမာရှိတုန်းမှလှုပ်ထားကြပါညံနေကောင်းနေတုန်းထက်နေတုန်းဆိုတော့လေ तू ကလောကီလောကုတ်ကိုတွဲပြီးတော့အညမညာအချိုးပြုတ်ပါတယ်ဒါလေးကိုတွဲလို့စေချင်ပါတယ်နော်ဟုတ်ကဲ့ပါနောက်တစ်ခုကတော့ဒါလေးကတော့နှစ်ကြိတ်ရှိစုသောဖះရီပေါ့နော်အာကျမတို့ကဖះငါးစုပွင့်နဲ့ကဘာကိုအခုကျမတို့ရောက်နေတယ်ရောက်နေတဲ့အခါမှာဆိုလို့ရှိရင်နောက်ဆုံးဖះတစုဝဲကြံတော့တယ်အဲနောက်ဆုံးဖះတဆူပဲကြံတော့တယ်ဆိုတဲ့အတွက်ကြောင့်မလို့ဒီနောက်ဆုံးဖះတဆူလေးကိုเนาะတဆူပဲကြံတော့ဟာမှာဒါလေးကိုရဖို့လိုရပေါ့เนาะဒါလေးတဆူလေးရဖို့အတွက်ကိုဒါကိုဟောနောက်ဆုံးဖះတဆူတာကြံပါတော့တယ်ကျမတို့ကအခုချိန်မှာအခုလူသားဘဝကနေပြီးတော့လေအောက်ကိုဆင်းသွားရင်အပေဘုံကိုရောက်သွားလို့ရှင်မမီတော့ပါဘူးဒါကြောင့်မလို့လေအာဒါကြောင့်မလို့ကျမတို့ကဒီဘဝမှာအ ਨੇ ဆုံးတော့သောရပန်ဖြစ်မှာရမယ်လို့ကျမပြောချင်းဖြစ်ပါတယ်ဒါကြောင့်မလို့ဟိုလေ့လာကြပါလူဘဝရတော့ရခဲ့မှာလေဉာဏ်ရည်တွေလည်းထက်တဲ့အပြင်အခုကနော်အခုကဒီထေရဝါဒဗုဒ္ဓဘာသာတဲကိုရောက်နေတယ်ဒီလိုလေးနီးစပ်နေတဲ့အချိန်မှာဆက်လက်ပြီးတော့လှုပ်ဆောင်ကြဖို့အတွက်တိုက်တော်ပါတယ်နော်ဟုတ်ကဲ့ပါအာဟုတ်ပြီကျမတို့မေတ္တာတွေခံယူပါမယ်မေတ္တာတွေမပို့ခင်မှာမေတ္တာတွေခံယူမယ်နော်ခုနကပြောခဲ့တဲ့ပွင့်လေပြီးတော့ပွင့်ငယ်ပြီးတော့နှစ်ကြိတ်ရှိစုသောမြတ်စွာဘုရားတို့ရဲ့မေတ္တာများကိုခံယူပါတယ်ဘုရားရှင်တို့ရဲ့မေတ္တာများကိုခံယူပါတယ်ပစ္စကဗုဒ္ဓတို့ရဲ့မေတ္တာများကိုလည်းခံယူပါတယ်နဂေါမင်းနတ်မြတ်တို့ရဲ့မေတ္တာများကိုလည်းခံယူပါတယ်ဆရာတော်များရှင်သူမြတ်များနော်နဂေါနတ်မြတ်တွေဆရာတော်ရှင်သူမြတ်တွေအဲရှင်ဆရာတော်ရှင်သူမြတ်တွေဆိုတဲ့နေရာမှာနော်ဘာကြောင့်ဆရာတော်ဘုရားကြီးအပါအပါကြောင့်ဆရာတော်ဘုရားကြီးရော
နော်မိုးကိုဆရာတော်ဘုရားရောအော်ဆရာတော်ဘုရားတွေဖောက်အောင်ဆရာတော်ဘုရားတွေနော်ဆရာတော်ဘုရားတွေအများကြီးရှိတယ်ကံကောင်းထောက်မဆောင်နဲ့ကျွန်တော်တို့နိုင်ငံမှာအမတန်မှအားကိုးလောက်တဲ့ဆရာတော်တွေအများကြီးရှိပါတယ်နော်အော်အော်စပိုဆရာတော်ဆိုလည်းတရားဟောတာတွေအမတန်မှကောင်းပါတယ်အလုလုံရင်လည်းနားလို့ရတယ် app တွေလည်းမိုဘိုင်း app တွေလည်းရှိတယ်နော်အလုလုံရင်လည်းမိုဘိုင်း app လေးနဲ့ဖွင့်ထားပြီးတော့လည်းနားလို့ရပါတယ်နော်ဟိုလိုချင်တဲ့စိတ်နဲ့ဆိုရင်လေလာမေးပါကျွန်မဟိုလုပ်လို့ရတယ်ဟိုဘယ်လိုခေါ်မလဲဖွင့်ထားလို့နားထောင်လို့နားလို့ရတဲ့ဟာတွေအကုန်လုံးပြောပေးပါမယ်နော်ဆရာတော်ကြီးရဲ့တရားတော်တွေလည်းသိကောင်းပါတယ်နားပေးကြပါအမတန်မှကျွန်မတို့ရဲ့စိတ်ကလေးတွေကိုပြင်ပေးတာပေါ့နော်မေတ္တာတွေကိုခံပြီးတဲ့အခါကျတော့ရှင်ကျွန်တော်တို့မေတ္တာတွေပို့မယ်မြတ်စွာဘုရားရှင်နဲ့မြတ်စွာဘုရားရှင်နဲ့မိသားစုပေါင်းကိုယ်စိတ်နှပြချမ်းသာချမ်းသာကြပါစေဆိုပြီးတော့ကျွန်တော်တို့မေတ္တာပို့မယ်နော်မေတ္တာပို့မယ်ဆိုတော့ပထမပတ်ထရာကျွန်တော်တို့ပြောခဲ့တဲ့ဟာလေးလေနော်ပထမပတ်ထရာနေပြီးတော့ကျွန်တော်တို့ပြောခဲ့တဲ့မေတ္တာလေးတွေနော်ဒီဟာလေးတွေကိုလည်းဆွေးမြဲစေခြင်းတဲ့သဘောနဲ့ထက်တလဲလဲအော်ဆီယမားလည်းဟိုရှေ့ဘက်ကလည်းပြောတယ်ဒီဘက်ကလည်းပြောဒီရွတ်လိုက်တာလေးကနည်းနည်းလေးပါခဏအချိန်လေးကတိတ်မကြပါဘူးနော်အော်ထက်တလဲလဲဆိုတော့ဘဟုလိကတာပေါ့ထက်တလဲလဲရသွားတဲ့ခါကျတော့ဘဟုလိကတာဖြစ်သွားတဲ့ခါကျလို့ရှိရင်ဘာဖြစ်သွားမလဲဆိုတော့ထက်တလဲလဲရှောက်တယ်ဆိုရင်မြက်တွေအများကြီးရှိတယ်လမ်းတော်ကြီးဖြစ်ပတယ်ဆိုပါစို့တစ်ခေါက်ရှောက်ရုံနဲ့လမ်းပေါ်လားမပေါ်ဘူးလေတစ်ခေါက်ရှောက်ရုံနဲ့ဆိုရင်အမလေးခြုံလေးတိုးရုံလည်းပဲရှိနေမှာဟောလာကိုလည်းခြုံတိုးကစားဆိုတော့လေအသားတွေဘာတွေတောင်ပဲ့သေးတယ်အော်ထက်တလဲလဲရှောက်တော့မှလမ်းကြောင်းလေးကပေါ်ပြီးတော့အဲ့မှာလမ်းကြောင်းလေးကပေါ်သွားမှာနော်ဒါကြောင့်ထက်တလဲလဲရစီခြင်းပါတယ်မေတ္တာရဲ့အဓိပ္ပာယ်သူတို့ဘာကိုကောင်းစေလိုတယ်ချမ်းသာလိုတယ်အချိုးစီးပွားကိုလိုတယ်မေတ္တာ၃မျိုးရှိရယ်ကာယကံဝစီကံမနောကံကာယကံစေတနာနဲ့ပြုလုပ်ပေးလိုက်တယ်ဟာလာဝိုင်းပြီးကူညီလိုက်တယ်ဝိုင်းပြီးတွန်းပေးလိုက်တယ်ကာယကံမေတ္တာပါဝစီကံကောင်းတာလေးကိုပြောပေးတယ်ဟိုဟိုကျန်ကျန်နန်းနန်းပြောတာတွေကမကောင်းဘူးเนาะမေတ္တာနဲ့ဆိုလို့ရှိရင်ချိုးတာနေမှာပေါ့အေးချမ်းနေမှာပေါ့အတန်လေးကြားရင်မေတ္တာတန်လေးနဲ့ပေါ့မနှောကံနဲ့ဆိုတော့စိတ်လေးနဲ့သူအဆင်ပြေပါစေအရန်မေတ္တာပို့တာတန်သွားရင်လေလူမတွေ့ခင်တည်းကလေဟိုမှာအရေးမြင်လာတဲ့ကလေအော်ဆင်ပြေကြပါစေကျမကြပါစေချမ်းသာကြပါစေပေါ့နော်ယုံတစ်ခုရောက်တယ်ဆိုလို့ရှိရင်လည်းယုံနေရာတစ်ခုဝင်မခွက်ဝင်နေဆိုတာနဲ့အမြစ်တာပို့ပြီးသားပဲခီးတစ်ခုသွားတယ်ဆိုလို့ရှိရင်လည်းကြိုးပြီးမြစ်တာပို့ပြီးသားပဲနော်မြစ်တာတွေကပို့ပြီးသားပဲဒါအဲ့လိုပို့ထားတဲ့အတွက်ကြောင့်ဘေးရန်တွေကင်းပါတယ်လှုပ်ကြည့်ပါကျမလေအာကျမဆိုလို့ရှိရင်မျိုးသမီးတစ်ယောက်အနေနဲ့ကျမနိုင်ငံတွေလဲသွားတာအဝေးတွေလဲသွားထားတယ်ဘယ်သူမှမပါဘဲနဲ့အဖို့မပါဘဲနဲ့လဲသွားထားတယ်နော်အော်သွားတဲ့ခါမှာဘာအနေမှမကြုံခဲ့ဘူးနော်ပြောရမယ်ဆိုလို့ရှိရင်မွတ်စလင်နိုင်ငံကြီးကိုလည်းသွားခဲ့တယ်နော်ဟိုအမေရိကန်ကဆိုလည်းနိုင်20ကျော်စီးခဲ့ရတယ်တယောက်တည်းသွားခဲ့တာနော်တယောက်တည်းသွားခဲ့တာဖြစ်တယ်လို့မျိုးဟိုပါပေါ့နော်ဟုတ်ပြီအခုချိန်ကအသက်ကြီးပြီလို့ပြောတဲ့ခါမှာ18 19လောက်တုန်းကဆိုလို့ရှိရင်လည်းလေမဲဆောက်ဘက်ကိုလေအခုမှဟိုပါအောက်လန်းနေပြီးတော့လေကားတွေနဲ့လည်းလေသွားခဲ့ဘူးတဲ့တိလာဘာအနေနဲ့မှမကြုံခဲ့ဘူးပေါ့နော်ငငယ်တွေကလည်းမေတ္တာပို့တာတန်ခဲ့ပါတယ်အရန်ကိုကန်ကောင်းခဲ့ပါတယ်နော်သွားခဲ့ရင်လည်းကိုရှိရဲ့နှစ်ခုကျော်မှာကားနှစ်စီးကျော်မှာဘုံကျတာတွေလည်းကြုံခဲ့ဘူးပါတယ်ကျွန်မအနယ်ကင်းစွာပဲဘေးကင်းစွာရှိနေပါတယ်ဒါတွေကဖရာရဲ့တရားတော်တွေလို့ယုံကြည်ပါတယ်နောက်တစ်ခုကကြတော့လေကျွန်မရောက်ဟိုပါလေထိုင်းနိုင်ငံကိုစပြီးသွားကစားတော့လည်းဒီတိုင်းပဲကျွန်မနေရတာဒီအလုံးမှမပြောဘူးအဲ့ဒါသမင်းစားလဲမြေတာပို့ပြီးစားတယ်ဟိုရွတ်ဖက်ပြီးတော့စားတယ်နော်နော်ကန်ကောင်းစွာနဲ့ကိုယ့်ရဲ့လမ်းကြောင်းလေးအတိုင်းတက်တက်မက်မက်လေးရပါတယ်အမတန်ဟိုမှဒါဟိုဘယ်လိုခေါ်မလဲလမ်းကြောင်းလေးမှာကြောင်းတရားဟောတာပို့လို့ပါဘုရားတရားဟောတာပို့လို့ပါဘုရားစာတွေရွတ်ဖတ်ပူဇော်ပါသူ့အတူလေတမာရီရောနှောက်ကောင်းနှက်မြက်တွေကလမ်းကောင်းလေးကိုတဲ့ပေးပါလိမ့်မယ်ကူညီပါလိမ့်မယ်နော်မေတ္တာရဲ့အဓိပ္ပာယ်မှာပြောထားပြီးတော့နော်ပေးကြီးဆက်တဲ့တော့မှာမေတ္တာတော့မေတ္တာတော့တွေရကြတယ်နော်ဒီထဲမှာမေတ္တာတော့မရတဲ့လူရှိလားရှိပါဦးမရပါတယ်မโอเคပါโอเคပါကျေးဇူးတင်ပါတယ်ပါရမီ10ပါးမှာလဲမေတ္တာပါရမီဗြဟ္မစိုးတရား4ပါးမှာလဲမေတ္တာဆိုတာပါပြီးသားပဲเนาะမေတ္တာဘာဝနာမေတ္တာကမ္မထံကမ္မထံ40မှာလဲမေတ္တာကမ္မထံပါပြီးသားเนาะမေတ္တာကမ္မထံလို့ကျွန်မခေါင်းစဉ်ဒီလိုတွေအရှိဆုံးမှာကပါတက်လိုက်တော့လေတချို့တွေကလေအော်အသက်ကြီးတွေတို့ကပဲအောက်မက်လို့တဲ့အဲ့ဒါကျွန်မတို့နိုင်ငံမှာဖြစ်နေတာအဲ့ဒါပဲပါလဲဆိုတော့ဖျားတရားလို့တယ်ဆိုရင်ကျွန်မတို့ဟာဘေးတစ်ခုကြာနေလို့လားသူအဆင်မပြေလို့လားအဲ့လိုထင်ကြတယ်နောက်တစ်ခုကကျတော့အသက်ကြီးမှလုပ်ရမယ်လို့ထင်ကြတယ်မှားနေတယ်နော်ငယ်ငယ်တည်းကလုပ်ညံကောင်းတယ်နော်ညံကောင်းတယ်ညံဟိုတော်စေခြင်းနဲ့ဆိုရင်ကလေးတွေကိုငယ်ငယ်တည်းကဒါအဲ့ဒီအမွေသာပေးထားလိုက်တရားထိုင်နေအမွေသာပေးထားလိုက်မေတ္တာပို့တဲ့အမွေသာပေးထားလိုက်အော်နော်တကယ်ညံလဲကောင်းတယ်ဟိုလမ်းကြောင်းဘွားခီးအတွက်လဲ
အဆင်ပြေတယ်ပေါ့နော်ဒါနသီလဘောမှာဘာဝနာမှာဆိုလဲမေတ္တာပါပါတယ်နော်မေတ္တာပါမှဉာဏ်ပါတဲ့ကုသိုလ်ဖြစ်တယ်ရွှေကုသိုလ်ဖြစ်တယ်ပေါ့နော်ဟုတ်ပြီမေတ္တာအကျိုး7မျိုးကလည်းတည်ပြီးသားပါမေတ္တာအကျိုး7မျိုးဟုတ်ပြီဒါလေးမေတ္တာဒီမေတ္တာပို့တဲ့ဟာလေးရွတ်ပါမယ်ဒါလေးမြင်ရလားရှင်မြင်ရပါတယ်မြင်ရပါတယ်မှဟုတ်ဟုတ်မြင်ရတယ်ဆိုရင်ကျမတို့ရွတ်လိုက်ကြရအောင်နော်ကျွန်တော်ဤခန္ဓာကိုယ်ကြီးကိုစိတ်နှပြချမ်းမာပါစေချမ်းသာပါစေကျွန်တော်ဤကိုဆောင်နှံများကိုစိတ်နှပြချမ်းမာကြပါစေချမ်းသာကြပါစေကျွန်တော်မိခင်နဲ့ကိုဆောင်နှံများကိုစိတ်နှပြချမ်းမာကြပါစေချမ်းသာကြပါစေကျွန်တော်ဆရာသမားများနဲ့၎င်းတို့ကိုဆောင်နှံများကိုစိတ်နှပြချမ်းမာကြပါစေချမ်းသာကြပါစေကျွန်တော်ခင်မောနဲ့ကိုဆောင်နှံများကိုစိတ်နှပြချမ်းမာကြပါစေချမ်းသာကြပါစေကျွန်တော်သားများနဲ့ကိုဆောင်နှံများကိုစိတ်နှပြချမ်းမာကြပါစေချမ်းသာကြပါစေကျွန်တော်ဤညီကိုမောင်နှမများနဲ့ကိုဆောင်နှံများကိုစိတ်နှပြချမ်းမာကြပါစေချမ်းသာကြပါစေကျွန်ုပ်နှင့်လောဘောကိုင်းအမတ်အချင်းချင်းတို့ကိုစိတ်နှပြချမ်းမာကြပါစေချမ်းသာကြပါစေမြန်မာနိုင်ငံလူနိုင်ငံသားအပေါင်းကိုစိတ်နှပြချမ်းမာကြပါစေချမ်းသာကြပါစေเจ้าနိုင်တွင်နေသံဃာတော်များလုံးကိုစိတ်နှပြချမ်းမာကြပါစေချမ်းသာကြပါစေเจ้าနိုင်တွင်နေနတ်များအားလုံးကိုစိတ်နှပြချမ်းမာကြပါစေချမ်းသာကြပါစေထေရနာရှိသောတဝန်းကျင်အရိမတ္တမစွာဘုရားတော်နဲ့သာကိုစိတ်နှပြချမ်းမာကြပါစေချမ်းသာကြပါစေမြမမင်းနဲ့မြမနာများကိုစိတ်နှပြချမ်းမာကြပါစေချမ်းသာကြပါစေတရားမင်းနဲ့မိဖုရားများကိုစိတ်နှပြချမ်းမာကြပါစေချမ်းသာကြပါစေမြတ်စွာဘုရားရှင်မိသားစုပေါင်းကိုစိတ်နှပြချမ်းမာကြပါစေချမ်းသာကြပါစေမိမိရှင်လာမဲတခင်တို့မိသားစုပေါင်းကိုစိတ်နှပြချမ်းမာကြပါစေချမ်းသာကြပါစေလေကျုံသားတို့မိသားစုပေါင်းကိုစိတ်နှပြချမ်းမာကြပါစေချမ်းသာကြပါစေတလူစားဘူးသူကျေစုရိတ်ကိုဘူးသူကျေစုကျေစုရှင်မတို့မိသားစုများကိုစိတ်နှပြချမ်းမာကြပါစေချမ်းသာကြပါစေကိုဆောင်နဲ့အိမ်ဆောင်နဲ့ခြံဆောင်နဲ့လမ်းဆောင်နဲ့ရက်ွက်ဆောင်နဲ့မြို့ဆောင်နဲ့ရွာဆောင်တော်တော်ရေမေပင်လေသမုဒ္ဒရာဆောင်နဲ့ကိုစိတ်နှံပြချမ်းမာကြပါစေချမ်းသာကြပါစေယခုဘတော်စကြသောအမိပါဏန္ဒမာနေစုံစကြစေတီပတို့များမှာဆောက်ကြလျက်ရှိသောပုဂ္ဂိုလ်အပေါင်းကိုစိတ်နှံပြချမ်းမာကြပါစေချမ်းသာကြပါစေခြေတော်စေတော်မြတ်ကြီးအားဆောက်ရှောက်သောနမင်းကြီးလေးပါကိုစိတ်နှံပြချမ်းမာကြပါစေချမ်းသာကြပါစေစတုလောကပါလာနာမင်းကြီးလေးပါကိုစိတ်နှပြချမ်းမာကြပါစေချမ်းသာကြပါစေဝတ္တုံဒီနာမင်းကြီးနေပိစုံနာမင်းကြီးတို့ကိုစိတ်နှပြချမ်းမာကြပါစေချမ်းသာကြပါစေဘုံဇိုယုတ်ဇိုအာဃာဇိုနာမင်းကြီးတို့ကိုစိတ်နှပြချမ်းမာကြပါစေချမ်းသာကြပါစေသာသနာဆောင်နာမင်းကြီးလေးပါကိုစိတ်နှပြချမ်းမာကြပါစေချမ်းသာကြပါစေမနမင်းနဲ့တမိတော်သုံးပါကိုစိတ်နှပြချမ်းသာကြပါစေချမ်းသာကြပါစေအသူအာနမင်းကြီးနဲ့သူအာနမြကိုစိတ်နှပြချမ်းသာကြပါစေချမ်းသာကြပါစေငကကလုံးကမယကမြကိုစိတ်နှပြချမ်းသာကြပါစေချမ်းသာကြပါစေငရုတန်နေယမမင်းနဲ့ယခါတော်ယခါယငရဲ့မင်းတို့ကိုစိတ်နှပြချမ်းသာကြပါစေချမ်းသာကြပါစေနေနမေလာနမေမိုးနမေမီနမေလေနမေတို့ကိုစိတ်နှပြချမ်းသာကြပါစေချမ်းသာကြပါစေတနင်္ဂနွေကျော်အမေတနင်္လာကျော်အမေအင်္ဂါကျော်အမေဘောဓုကျော်အမေကြရာဟုကျော်အမေကြာလာရေးကျော်အမေတောက်ကြကျော်အမေစနေကျော်အမေကဲကျော်မင်းတို့ကိုစိတ်နှပြချမ်းသာကြပါစေချမ်းသာကြပါစေဖြေတော်ဘိုးဘိုးကြီးဘိုးတော်ဘိုးဘိုးကြီးကဘာရေးဘိုးကြီးစုလေဘိုးကြီးတင်ကန်းချုံဘိုးကြီးမော်ပြီဘိုးကြီးတာမွေဘိုးကြီးကြိုက်တီယိုဘိုးဘိုးကြီးရန်ကုန်ဘိုးဘိုးကြီးတိုက်ချုံဘိုးဘိုးကြီးမင်းများနဲ့နွယ်နဲ့တန်တဲ့ချင်းများကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေကဘာသူဘာသာပေါင်းကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေဆက်ကြဝလာတိုက်တတော်နိုင်ရှာကုန်သောနတ်ဗြဟ္မာများကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေရှင်နေတရွာကုန်းနေတရွာမြေကြီးတင်းရှိသောတရွာလင်းနေတရွာအလုံးတို့ကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေ
ဒါဝိဇာဒါဝိဇာစေဝိဇာအင်းဝိဇာမနဝိဇာဂဏိဇောတိတပတိစာရှိသောဝိဇာပါကိုစိတ်နှံပြချမ်းကြပါစေချမ်းသာကြပါစေပရမဘုဘောဘာဘုံမင်းအောင်တို့ကိုစိတ်နှံပြချမ်းကြပါစေချမ်းသာကြပါစေမကြုံမလို့တော့တစေတရေပိတာပါကိုစိတ်နှံပြချမ်းကြပါစေချမ်းသာကြပါစေသုံးသတဘောကျင်လဲကြကုန်သောဝိနေယလူနဲ့ဗမာတရဝါပါကိုစိတ်နှံ ကဘာသူကသာအလုံးမိုးလေဝဲသာညီမြပါစေဆံရေးစဲပါပေါ်မြပါစေရောင်လိုက်အောင်မမေ့ပါစေမြတ်စွာဘုရားအတော်တော်ရေးကြဆင်မီပန်းလူရန်သောကုသိုလ်ဆံလူရန်သောကုသိုလ်ပေးပဒံပူဇော်သောကုသိုလ်ဖို့ပါကအကိုဝတုံးနေနမင်းကြီးအာတတ်တဲ့ပြူရဲ့နတ်လူဗမာတရဝါတို့အားမြပေးဝိုင်ကျွန်တော်နေတတုတ္တမြအမြရကြပါစေ အလုံးကြာကြသမျှအမြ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 ဤတော်ပူကြပါကုန်သောသာသာသာဓုအလုံးကြာကြသမျှအမြအမြအမြဤတော်မူကြပါကုန်သောသာဓုသာသာဓုအလုံးကြာသမျှ အမေအမေအမေပြီးတော့မူကြပါကုန်တော့သာဓုသာဓုပါဗျာဟုတ်ကဲ့ပါဒီနေ့ကကျွန်မဟုတ်ကြားရရလားမသိဘူးเนาะဟယ်လိုကြားရတယ်မှာဟုတ်ကဲ့ပါကြားရပါတယ်မှာ ဒီနေ့ကကျမတို့လေဘဝကိုအနိုင်ယူတဲ့ဟာလေးကျမပြောပါမယ်ညှ့ဝေပါမယ်ရှင်ဘဝကိုအနိုင်ယူတဲ့နည်းပေါ့နော်ဘဝကိုအနိုင်ယူမဲ့ဟာဘဝကိုအနိုင်ယူတဲ့နည်းဒီဟာလေးဟာပါချုပ်ဆရာတော်ဘုရားဟောထားတဲ့ဟာလေးပါအဲ့ဒါလေးတည်းကနေပြောအနှစ်ချုပ်လေးကျောင်းကနည်းနည်းယူလိုက်ပါတယ်အနှစ်ချုပ်လေးကကျမဘာလေးပြောမလဲဆိုလို့ရှိရင်အဲ့အိတ်ထဲမှာဝိသကကြောင့်မှရရတယ်ဒါနအသင့်မလုပ်
ဒါနတွေအသိမလို့ဘူးဆိုကုံသွားတဲ့ချိန်မှာကျမတို့ကဒါနအသိမလို့ဘူးဆိုဘာလုပ်မလဲဆိုတော့အာဆင်းရဲလာမယ်နော်ပစ္စည်းဥစ္စာနှဲပါလာမယ်ပေါ့နော်ဒါနကပစ္စည်းဥစ္စာကိုတနေ့တာအချိန်စင်းနဲ့ကြည့်ပြီးတော့အချိန်စရာနဲ့ကြည့်ပြီးကုသိုလ်အာကုသိုလ်ဘယ်ကများလဲကုသိုလ်များမှသာအမြတ်ထွက်တာဖြစ်ပါတယ်အော်ကုသိုလ်လို့ပြောလိုက်တဲ့အခါမှာလူမှဒါနလုံးမှမဟုတ်ပါဘူးအသိပညာလောကီလောကုတ်အသိပညာတွေเนาะကိုချင်းသီလတရားတွေဒါနကောင်းမှုတွေဘာဝနာအားထုတ်မှုတွေဒီလေးမျိုးတွေကတိုးတက်နေတယ်ဆိုရင်အရှုံးမရှိပါဘူးတဲ့ကျမတို့က24နာရီရှိနေတဲ့ထဲကကျမတို့ဘယ်ဟာကိုရအောင်အမျက်ထွက်အောင်ဘယ်ဟာရအောင်လုပ်ကြမလဲဒါတွေတိုးတက်နေမှာဖြစ်မယ်ပေါ့เนาะဒီလိုတိုးတက်နေတယ်ဆိုရင်အရှုံးမရှိပါဘူးတဲ့နေ့စဉ်စီးပွားရေးတိုးတက်အောင်ရှာရတယ်လို့ပဲဘဝကိုစီးပွားရှာမယ်ဆိုရင်တော့ဘဝအတွက်စီးပွားရှာမယ်ဆိုရင်တော့ကုသိုလ်အကုသိုလ်နဲ့ချိန်ဆရပါတယ်အမျက်ထွက်အောင်စူးစမ်းအထောက်အပံ့မှာဖြစ်ပါတယ်အမြဲတမ်းကိုယ့်ကိုယ်ကိုစင်ကျင်နေရပါမယ်ကိုယ့်ရဲ့ပြည့်စုံမှုကိုစင်ကျင်ရမယ်ကိုယ့်ရဲ့ပတ်ဝန်းကျင်ကိုစင်ကျင်ရမယ်အဲ့လိုစင်ကျင်တဲ့အခါမှာအဖြေကိုအဖြေရှာမှာဖြစ်တယ်တဲ့ကောင်းတာတွေတွေ့နေရင်တံပတ်တိဖြစ်နေရပေါ့နော်ဆိုးတာနဲ့စုံနေလို့ရှိရင်တော့ဝိပတ္တိဖြစ်နေတယ်ဘဝမှာကောင်းတာကြုံလိုက်ဆိုးတာကြုံလိုက်ဒါကိုလောကဒဏ်လို့ခေါ်တယ်တဲ့လောကဒဏ်ဟာ၈ပါးရှိပါတယ်လာဘလက်လာဘရရှိခြင်းအလာဘလက်လာဘလက်မရဘူးပေါ့နော်လက်လာဘရတယ်ဆိုတော့လက်ဆောင်တွေပေးကြတယ်လက်ဆောင်တွေနော်အော်အလာဘဆိုတော့လက်လာဘမရဘူးပေါ့ယတအချံအရန်ပေါများတယ်အယတအချံအရန်နဲပါတယ်အပတန်တာချီးမွမ်းကြီးခံရတယ်နော်နန္ဒလို့ပြောခေါ်တဲ့အနေန္ဒလို့ခေါ်တဲ့ကဲ့ရခံရတဲ့ဒုက္ခချမ်းသာရတဲ့ဒုက္ခဆင်းရဲရတဲ့လူတွေကလောကရံလို့ပြောလိုက်လို့ရှိရင်အကောင်းလောကရံကိုမသိကြအောင်အစိုးလောကရံ၄ပါးကိုပဲသိကြတာအဲ့မှာချမ်းသာတာကလည်းလောကရံပဲဆိုတာသိဖို့လိုတယ်နော်ချွေရန်သင်းမင်းပေါ်တယ်ဆိုတာလည်းလောကရံပဲဆိုတာသိဖို့လိုပါတယ်အော်ဟုတ်ပြီအဲ့ဒီအရမှာအကျွန်တော်တို့ကအကောင်းလောကရံနဲ့ကြုံလိုက်တော့မာနတွေမတက်ကြဘူးလားမာနတွေတက်ကြတယ်အဲ့ဒီမာနတက်တာကိုထိန်ရမှာအစိုးလောကရကြုံတော့ဟောမလီငါဘွားကြီးအစိုးလိုက်တာအစိုးလိုက်တာဆိုပြီးတော့စိတ်တက်မကြဘူးလားအဲအဲ့ဒီစိတ်တက်ကြတာတွေမာမာနအလားကောင်းလောကရနဲ့ကြုံတော့တက်သွားတဲ့စိတ်တွေအစိုးလောကရနဲ့ကြုံတဲ့ခါကျတော့အာကိုပါကိုတက်သေးတဲ့လူတွေရှိတယ်ဟုတ်လားအဲ့လိုမျိုးတွေမဖြစ်အောင်ထိန်တာတက်တာကြတာကိုထိန်တာမှဒါမှဘွားကိုအနိုင်ယူနိုင်တာဖြစ်ပါတယ်ဒါကြောင့်မို့လို့အော်အစိုးလောကရနဲ့ကြုံလဲ
ငါဒီလိုဘွားမျိုးဘွားဘွားတွေဂျုံခဲ့ဘူးကြီးပဲအကောင်းဆုံးကတော့ဂျုံလို့ရှိရင်လေငါဒါမျိုးဂျုံခဲ့ဘူးကြီးပဲအရေးကြီးဆုံးကကောင်းတာပဲတွေးတွေးမကောင်းတာပဲတွေးတွေးအာကုတို့မလုပ်ဖြစ်ဖို့ဖြစ်ပါတယ်ရလားမသိဘူးနော်ကောင်းတာပဲဂျုံဂျုံမကောင်းတာပဲဂျုံဂျုံကောင်းတာဂျုံပြီးတော့အာကုတို့ဖြစ်တာမရှိကြဘူးလားရှိကြလားအလှလို့ရင်းနေတောင်မဖြစ်ဘူးလားအလှလို့ရင်းနေတောင်မှပဲအာကုတို့မဖြစ်ကြဘူးလားဒါနလုံးနေနေတော့အခက်မသိမင်းနဲ့ဟလာအာကုတို့ဖြစ်သွားသေးတယ်နော်ဒီလိုမျိုးပဲဘာရှိကြလဲဟာလာကြရေးအလှတွေလောက်ကြပြီးတော့ညနေကျတော့လာကြရေးသွားကြမယ်အရက်တောက်ကြမယ်အဲ့မှာအရက်တောက်တော့သီလလည်းကျိုးပြီးအရက်ရဲ့နောက်မှမှတခြားတွေမပါလာဘူးလားတခြားဟာလာတွေပါလာမယ်အဲ့လိုအာကုတို့မလုံးဖြစ်ဘူးပဲလောကရန်တွေကျုံသွားတယ်အကောင်းလောကရန်ပဲကျုံကျုံအဆိုးလောကရန်ပဲကျုံကျုံအာကုတို့မဖြစ်အောင်နေနိုင်ဖို့ပါတဲ့ဘောကိုနိုင်ရင်ပဲဆိုရင်နော်ဒါကြောင့်မြတ်စွာဘုရားအဲ့ချစ်ရှစ်ချက်ကိုအနိုင်ယူနိုင်ဖို့သင်ပေးခဲ့တာဖြစ်ပါတယ်လောကမှာလူတွေရဲ့တဘာဝကောင်းတာနဲ့တွေ့ရင်စိတ်တွေတက်သွားတယ်မာနတွေတက်သွားတယ်မာမာနတွေတက်တယ်မာမာနတွေတက်တာတဲ့ခါကျရင်ကိုယ့်ကိုယ်ကိုဘယ်လိုဆင်ခြင်ရမလဲဆိုတော့တကဘာလုံးမှာလူကြီးတန်း9000ကိုကအမှုံမွားလောက်ပါပဲအမှုံမွားလောက်ပါပဲကျမတို့တွေကတန်း9000ထဲမှာကျမတို့သိတဲ့လူဘယ်နှယောက်များပါမှာလဲဟုတ်တယ်မလားမြန်မာနိုင်ငံတစ်ခုလုံးမှာမှာကျွန်တော်တို့သိတယ်လို့ဘယ်နှယောက်ရှိမှာမလို့လဲတကဘာလုံးမှာဆိုလို့ရှိရင်တော့ကျွန်တော်တို့ကဘလောက်များအသုံးဝင်တာဘလောက်များအရေးပါတဲ့အရာမလို့လဲအမှုန်လေးတမှုန်လောက်ပါပဲဒါလေးကစင်ကျင်မှုလို့တယ်နော်အရန်အရေးကြီးတယ်ကိုကုတ်ကိုစုံမနိုင်ဖို့ပဲလို့တယ်မကောင်းတာနဲ့တွေ့ရင်စိတ်တကြတဲ့တည်းဆိုရင်အဲ့ဒီစိတ်တကြတာကိုစိတ်တကြပြီးွားရင်မကောင်းတာအဲ့ဒါမကောင်းတာတွေလုတ်သွားတတ်တယ်ဥပမာအဖြစ်ဟလာဘိန်းနေစေးကြောက်တွေဟလာငယ်ချင်းပေါင်းနေတဲ့သူရင်ဒါမျိုးတွေလောက်တာမျိုးတို့ဖြစ်မှာစိုးလို့ဒါကြောင့်မို့လို့ကောင်းတာပဲကြုံကြုံမကောင်းတာပဲကြုံကြုံဘလို့ပဲကြုံကြုံကာကွယ်တတ်ဖို့အတွက်ဘဝကိုအနိုင်ယူဖို့เนาะစိတ်တက်မကြအောင်ထိန်းနိုင်ဖို့ပေါ့အရေးကြီးတယ်ပင်ပန်းတယ်ဟုတ်တယ်အတွေ့လိုက်တာသူများနဲ့နှိုင်းရှင်လိုက်တယ်အော်ကျွန်မလည်းဖြစ်ခဲ့ပါတယ်အော်ပေါ့เนาะဆင်ကူကနေပြန်လာပြီးတော့မြန်မာနိုင်ငံမှာလို့အော်ဘလောက်များယုံကြည်စိတ်ချထားလဲဆိုလို့ပြောရှင်လေအဆင်ကူနောက်တစ်ခေါက်သွားတော့လေပတ်စံ$2ပဲပါတယ်ကပ်ပြပါတယ်လေစင်ကူနိုင်ငံကကပ်ပါတယ်ခိုးလဲရောက်တော့ပုံလို့မရအောင်ဟိုကက်ကထုတ်လို့မရအောင်ဘာဖြစ်လို့လဲစနစ်တွေပြောင်းသွားလို့အော်ပြီးတော့စနစ်တွေပြောင်းလိုက်တော့ပါလိုက်တာကိုခဏလေးတွင်းပါပဲဟာအများကြီးပြောင်းလဲသွားပါလားငါကြံခဲ့ပြီလို့တွေးလိုက်တာနဲ့စိတ်တွေကပူလောင်လာတာပဲနော်စိတ်တွေကပူလောင်လာတာပဲအော်စင်ကူကလူတွေရောမသိဘူးလားသိတာပဲမြန်မာနိုင်ငံလည်းလူလည်းသိတာပဲတစ်ကမ္ဘာလုံးကလူတွေအားလုံးဟာလားနှစ်တရာအတွင်းမှာပျောက်သွားမဲ့လူတွေပါပဲအားလုံးကဘလောက်များနေရမှာမလို့လဲခဏလေးပဲအမုံမွားတော့ပဲကိုကိုကိုအဲ့လိုမျိုးလေးစုံမနိုင်ဘူးလို့တယ်နော်အမြဲတမ်းကိုကိုစုံမနိုင်ဘူးလို့ပဲနော်စိတ်ကိုထိန်းရမှာပေါ့နော်စင်ကျင်သုံးသပ်ရမယ်အဲ့လိုအမှန်နေမတွေးတတ်လို့ဖြစ်တာအတော့ကြောင့်မလို့ပူသွားတာဖြစ်ပါတယ်အဲ့ဒါကိုပြန်ထိန်းတဲ့ဟာကခုနစဉ်းစားသလိုပေါ့အော်တန်း9000မှာတကဘာလုံးတန်း9000မှာငါဘာမလို့လဲစိတ်ကလေးကပဲဒီစိတ်ကလေးကိုပဲထိန်းရမှာเนาะဒီစိတ်ကလေးကိုစောင့်ရှောက်ဖို့ပဲလို့တယ်ဒီစိတ်ကလေးကိုညှိပေးဖို့ပဲလို့တာပါအရေးကြီးဆုံးကဒီစိတ်ကလေးပဲဖြစ်ပါတယ်လူတဘာဝမှာကောင်းတာတွေ့ရင်လောဘမကောင်းတာတွေ့ရင်ဒေါသအခြေအနေမှန်ကိုသိအောင်တွေးပေးရမယ်ကြုံတွေ့ခဲ့ရတယ်ဒီကရိုးနေပါပြီတန်တရာကြီးနဲ့ကြည့်လိုက်လို့ရှိရင်တစ်ကဘာလုံးနဲ့ကြည့်လိုက်ရင်ကျမတို့ကမြူမုံလောက်လေးပါပဲအမြဲတမ်းစစ်နေရမယ်ကုသူကများလားအကုသူကများလားအဲဒီဒီနေ့တနေ့ကုန်မှာဆိုရင်လေမနက်နိုးထားလိုက်တည်းကနေပြီးတော့အခုညနေထိကုသိုလ်ဘလောက်ကိုရပြီလဲကုသိုလ်ဘလောက်ထုတ်လိုက်နိုင်ပြီလဲချိန်ကြည့်လိုက်ရင်ကုသိုလ်နဲ့အကုသိုလ်ဘယ်ဟာများသွားလဲ။အော်ကျွန်မဒီနေ့မလိန်လိုက်ဘူး။အော်ကျွန်မဒီနေ့အရက်လည်းမတောက်ထားဘူး။အော်ကျွန်မဒီနေ့သူ့တဘာအသက်လည်းမတက်ထားဘူး။သူ့တဘာပစ္စည်းဥစ္စာလည်းမခိုးထားဘူး။တေတေရဲ့လည်းမတောက်ထားဘူး။ငါးပါးလုံးလုံးနဲ့မဟုတ်လား။မေတ္တာတွေပို့ထားတော့ဘာဝနာဟာတွေလည်းရထားတယ်။နော်ဒါလိုမျိုးစစ်ဆေးပြီးတော့ကုကုကိုစစ်ဆေးပြီးတော့အော်ကိုလေးစားလိုက်တာကြီးညူလိုက်တာဒီနေ့တည့်ရတော့ငါအမျက်ထွက်သွားပြီဆိုတဲ့စိတ်နဲ့အိတ်နိုင်ကြပါစေနော်ကုသိုလ်သာလေဝမ်းသာစရာပါချမ်းသာလို့ခံစားနိုင်တယ်ဘလောက်ထိခံစားနိုင်မလဲဟုတ်တယ်အရန်ချမ်းသာတယ်ဆိုတဲ့လူတွေဒီကဘာမှာချမ်းသာတဲ့လူတွေဟုတ်တယ်သူတို့ဘလောက်ထိနေရမှာလဲအသက်80လားအသက်100လားပြီးရင်ကုန်ထားခဲ့ရမှာမဟုတ်လားကုန်ထားခဲ့ရမှာအဲ့ဒါလေးနည်းနည်းစင်ကြင်စားစုံနော်အဲ့ဒါလေးထည့်လိုက်တာနဲ့နည်းနည်းလေးကိုယ်ပူလောင်လာရေးရက်သွားပါလိမ့်မယ်အသိဉာဏ်ရှိတဲ့လူဘဝရောက်တော်လေးမှာကုသိုလ်ဆုကြရပါမယ်ဒါကသာအမှန်ကန်ကြိုးစားတာဖြစ်ပါတယ်ဘယ်လိုအခြေအနေကြုံကြုံအာကုသိုလ်မဖြစ်အောင်စုပ်ပိတ်ထားရမယ်ကျမတို့ကအိမ်လေအိမ်မှာတကားမပိတ်ဘူးလားအိမ်တကားမပိတ်လို့ရှိရင်တခိုးတွေဝင်မယ်ဟုတ်တယ်မလားလာဝင်ကျင်တဲ့လူတွေအကုန်ဝင်ပါလေအဲ့အိမ်တကားပိတ်တယ်လို့ပဲကျမတို့ကကုသိုလ်ရနိုင်အကုသိုလ်ရအောင်လို့ကျမတို့ရဲ့စိတ်တကားနော်ဘောနောမျက်စိနားနာရှာကိုစိတ်ဆိုတော့ဒ
တခါကြီး6ပေါက်ရှိရယ်လေအဲ6ပေါက်ကိုနောက်တစ်ပတ်ကြာလို့ရှိရင်အသေးစိတ်အဲ့ဒါလေးကိုပြန်ပြီးတော့မျှဝေမယ်လေเนาะဒီနေ့တော့ကျွန်တော်တို့အကုသိုလ်တွေမဝင်အောင်ကုသိုလ်တွေပဲထိန်းနိုင်အောင်လို့အဲ့ဒီဝင်နိုင်တဲ့ဟာတွေကိုပိတ်ထားကြမယ်เนาะပိတ်ထားပြီးတော့ကျွန်တော်တို့ဟာဒီဘွားမှာကုသိုလ်ဖြစ်အနိုင်ယူနိုင်မှသာအမျက်ထွက်မှာဖြစ်ပါတယ်ဟုတ်ကဲ့ပါဒါလေးကဘဝကိုအနိုင်ယူခြင်းဖြစ်ပါတယ်နေ့တိုင်းနေ့တိုင်းမှာကုသိုလ်တွေကြီးသွားမယ်ဆိုကျမတို့ဒီဘဝမှာနိုင်ပြီပေါ့မြတ်ထွက်ပြီပေါ့နော်ဟုတ်ပါပြီအဲ့ဒါဆိုလို့ရှိရင်ကျမတို့ဟောတမထလေးအာတမထလေးဆိုတော့အသက်ရှူတာလေးကိုလုပ်ကြရအောင်နော်သွားမယ်နော်အသက်ရှူမယ်ဒါလေးကိုခဏကျမဒီမှာပိတ်လိုက်မယ်နော်ဟုတ်ပြီရှယ်တာလေးပိတ်လိုက်ပြီးတော့ကျမတို့အသက်ရှူကြမယ်တမထလေးအားထုတ်ကြမယ်အသက်ရှူကြမယ်နော်ဟုတ်ကဲ့ပါတသတလူလေးထားလိုက်ပါတသတလူလေးထားလိုက်ပါတသတလူလေးထားလိုက်ပါလူလလတတလူလေးထိုင်လိုက်ပါဒီနေ့တော့25မိနစ်အဲနိုင်ဝက်လောက်ထိုင်လိုက်မယ်နော်နိုင်ဝက်လောက်ထိုင်လိုက်မယ်အသက်ရှူပါပြီးသမထကနေပြီးတော့ဝင်ပြဿနာကြောင်းရပါမယ်နော်ဟုတ်ကဲ့အဲကောင်းကောင်းကြားရလားမသိရှင်ကျမအတန်လေးကောင်းကောင်းကြားရလားရှင်ဟုတ်ကဲ့ပါလက်တွေပါလေဖုန်းဟုတ်ကဲ့ဟုတ်ကဲ့ရှင်အာလူလလလလေးထိုင်လိုက်ပါဘောဘောဝါလေးထိုင်လိုက်ပါခြေတော်တွေပါလေးလည်းလူလလလထိုင်လိုက်ပါနော်ခြေတော်ကအကြာကြီးခွေပြီးမထိုင်နိုင်လို့ရှင်ကလထန်လေးနဲ့ပဲထိုင်နေပါပြီးတော့လှဲပြီးတော့ဟိုမထိုင်နိုင်ဘူးလှဲနေပြီးတော့နေရမယ်အဲသူအနေထားဆိုလဲလှဲပြီးတော့နေပါအရန်ပင်မနေလို့ဆိုတော့လှဲနေလိုက်ပါဟုတ်ပါပြီဒီနေ့တာလုံးကျမတို့ပင်ပင်ပပန်းဒီနေ့ကုန်ဒီနေ့တာလုံးအောင်မြင်စွာဖျက်ချော်ပြီးတော့နောက်ဆုံးချိန်ရောက်နေပါပြီဟုတ်ပါပြီအားလုံးလှုပ်ချထားလိုက်ပါအားလုံးမေ့ထားလိုက်ပါဟုတ်ပြီစိတ်တွေ short ချလိုက်ပါအသက်လေးဝမ်းအောင်ရှူလိုက်ပါအသက်ရှူမယ်အသက်ရှူတာလေးလုပ်ပြီးရရှူထုတ်တာလေးပဲလုပ်ပါမယ်အကုန်လုံးပြစ်ချထားလိုက်ပါအကုန်လုံးလက်တွေနဲ့တတတလို့နေနိုင်တလို့ short ချထားလိုက်ပါပခုံးကြောတွေနဲ့ short ချထားလိုက်ပါဟုတ်ပြီအသက်လေးပဲရှူလိုက်ပါအသက်လေးကိုဝမ်းအောင်ရှူသွင်းလိုက်ပါအသက်ရှူမယ်နော်အသက်ရှူတာလေးပဲလုပ်ပါစိတ်ကလေးကိုဟုတ်လားစိတ်ကလေးဘယ်မှမသွားပဲနဲ့ကျမရဲ့အတန်လေးမှာအအောင်ဆိုင်ရပြီးတော့နှာခေါင်းအသက်ရှူတာလေးကိုပဲနည်းနည်းအအောင်ဆိုင်ပေးပါအများကြီးမဟုတ်ပါဘူးနည်းနည်းလေးပဲနှာခေါင်းအအောင်ဆိုင်ပေးပါအသက်လေးကိုဝမ်းအောင်ရှူလိုက်ပါအသက်လေးဝမ်းအောင်ရှူလိုက်ပါသက်ဝမ်းအောင်ပြင်းပြင်းလေးရှူလိုက်ပါဗိုက်ထဲကိုပြေးဝအောင်နှာခေါင်းနေပြီးတော့အောက်ဆီဂျင်လေးဝမ်းအောင်ရှူသွင်းလိုက်ပါဟုတ်ပြီဘာရှုပ်ပြရပြီဆိုရင်အသက်ရှူရင်းနဲ့ဥကောင်းလေးကိုအအောင်ပြုပေးပါငယ်ရိတ်လေးကိုအအောင်ပြုပေးပါသပင်းလေးစီးထားရင် short ချလိုက်ပါသပင်းစီးထားရင်ဖြုတ်ပေးပါနော်သပင်းလေးဖြုတ်စီးထားဖြုတ်လိုက်ပါဟုတ်ပြီသပင်းလေးစီးထားဖြုတ်လိုက်အဲ့ခါမှာလွတ်လပ်သွားတာခံစားလိမ့်မယ်သပင်းဒီမှာတင်းနေတယ်ဖြုတ်ပြီးတော့နေကြည့်ပါဟုတ်ပြီသပင်းလေးတွေကနေဥကောင်းလေးတွေကိုလေဥကောင်းလေးအအောင်ပြုကြည့်ပေးပါအအောင်ပြုလို့မရလို့ရှိရင်လေလက်လေးကိုဒီလိုလေးလေတက်လို့တလိုမျိုးလေးလက်လေးနှစ်ဖက်နဲ့လှုပ်ကြည့်ပါထိလိုက်ပါเนาะဟုတ်ပြီခေါင်းလေးကိုတက်တက်တက်လေးအာဘဲညာလေးနည်းနည်းလှုပ်ကြည့်ပါအော်လေပင်းလေးကလေဒီခေါင်းလေးကိုထိန်းထားတာเนาะလေပင်းလေးမှာအကျော်တင်းနေတာလေးနည်းနည်းလေးပခုံးကြောလေးရော short ကြည့်ပါเนาะ short ကြည့်ပါဟုတ်ပြီဥကောင်းနေပြီးတော့တေးတေးကြတာလေးရှော့ချကြည့်ပါဟုတ်ပြီနှစ်ဖူးကိုဆင်းလာပါနော်နှစ်ဖူးကိုဆင်းလာပါမယ်နှစ်ဖူးကိုရပြီဟုတ်ပြီနှစ်ဖူးကိုရတဲ့ခါကျတော့လေမျက်ခုံးလေးကိုအအောင်ဆိုင်ကြည့်ပါနော်မျက်ခုံးလေးကိုကိုယ့်ဘက်ကိုဆိုင်ကြည့်ပေးပါမျက်ခုံးလေးအအောင်ပြုလို့ရလားမျက်ခုံးတစ်ခုအဲ့ဒီမှာလေကျွန်မတို့ကမတိခြင်းများစွာနဲ့မျက်မှောင်ကြီးကျုပ်ပြီးတော့ကျွန်မတို့လေအအောင်ဆိုင်ခဲ့တာလေးရှိတယ်အအောင်ဆိုင်လို့မရလို့ရှိရင်လက်လေးနှစ်ဖက်နဲ့လေအော်လက်လေးလေညာဘက်လက်လေးနဲ့လေထိကြည့်ပါအောင်စားရရလားအဲ့မှာကြုံလာလို့ရှိရင်ဖြီးသေးပါနော်ဖြီးသေးပါကြုံလာရင်ဖြီးသေးပါဟုတ်ပြီဟုတ်ပြီ
ဟုတ်ပြီအဲ့ဒီမှာအဲ့ကနေပြီးတော့အော်မျက်လုံးနှလုံးကမြင်ရတယ်အော်အရင်တော့မျက်မှတ်မလို့ဘူးမျက်မှတ်လို့လာတယ်ဝါလာတယ်အော်သူအိုလာတာပြောတယ်နော်ဒါပေမဲ့မြင်နေရသေးတယ်အော်တစ်ချိန်မှာကျတော့မမြင်ရဘူးဆိုတာလည်းဖြစ်နိုင်တယ်နော်မြင်ရတယ်အခုမြင်နေရတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အဲ့ကနေမှာပြင်ဒီနှစ်ဖက်မှာရှိရဲ့နားကိုသွားလိုက်တဲ့ခါကျနားကြားနေရလို့အခုလိုမျိုးအသည့်တရားတွေရှိတဲ့ဟာတွေနော်လောကုတ်တရားနဲ့ဆိုင်တဲ့ဟာတွေကိုနားနေရတယ်ကြားနေရတယ်ဒီနားကိုကျေးဇူးတင်ပါတယ်အော်နားနော်နားယောဂါတွေဖြစ်တာတွေမရှိဘူးလားအော်နားယောဂါတွေမျက်စိယောဂါတွေမျိုးစုံရှိနေတဲ့ကြားတွေအော်အခုတော့ကောင်းနေတယ်ကျေးဇူးတင်လိုက်တာဟုတ်ကဲ့ပါနားလေးတွေလို့အောင်ပြုကြည့်ပြပါနော်အော်နားလေးမှလို့အဆင်ပြေလားရှင်နားလေးတွေအောင်ဆက်ကြည့်ပြီးမရလို့ရှိရင်လည်းလေတစ်ချက်လေးဟိုပြုကြည့်ပါလက်လေးနဲ့ကြည့်ကြည့်လို့ရတယ်နော်ဟုတ်ပြီအဲ့ကနေမှတစ်ဆင့်အော်နှာခေါင်းနှာခေါင်းကလေကျမတို့ယူဆိုင်မှာတာရှူရဲဆိုတာအမှတ်မိတာတတိထားမိတာအတိမထားလဲပုံမှန်ကတော့သူကနှာခေါင်းကအသက်ရှူနေတာပဲလို့အော်အသက်ရှင်ခြင်းနဲ့ပိတ်ခြင်းကိုပိုင်းခြားပြရဒီနှာခေါင်းအသက်ရှူနေတာလေးပဲအော်အသက်ရှူနေသူလုံနေရဲ့အလုပ်လေးနော်ပင်ကိုလုပ်လို့ကျမတို့ကတတိမူမှသာတတိထားမိတယ်နော်တတိမူတော့မှမြူလေးကမြင်ရပါတယ်တတိမမူတဲ့အခါကျရင်ဂူတော့မမြင်ရပါဘူးရှင်ဟုတ်ကဲ့အဲ့ကနေမှတစ်ဆင့်နှာခေါင်းလေးကိုလည်းကျေးဇူးတင်ရပါတယ်အသက်ရှူလို့ရလို့ပါတချို့တွေကနှာခေါင်းကင်းစားတွေနားကင်းစားတွေမျက်လုံးတွေအိုးမျိုးစုံနေတာပဲအော်မျက်လုံးမှာဆိုတော့မမြင်ရတဲ့လူတွေရှိရဲ့နော်အော်မျိုးစုံငယ်ငယ်ရွယ်တွေလည်းရှိတယ်ရွယ်လူတွေလည်းဖြစ်တယ်ကိုယ်တက်ကြီးတဲ့လူတွေလည်းမျိုးစုံဖြစ်နေကြတယ်နော်အခုအသက်ရှင်ရှိတော့မှကုသိုလ်လေးထုတ်ပါမယ်အခုချိန်မှာအခုကိုပဲကမှမလာပဲねကုသိုလ်ကြောင့်လေးပဲတွေးပြီးတော့ကျေးဇူးတင်နေတဲ့စိတ်နဲ့အော်ဒီကုလုံးကြည့်လိုက်ပါဟုတ်ပြီအဲ့ကနေမှာတစင်းနှာခေါင်းရောက်လာပြီနော်နှာခေါင်းကိုကြည့်ကြည့်ပါဦးနှာခေါင်းနေရာနေမှာတစင်းဗဇက်တွေရလာအော်ဗဇက်ကစကားတွေပြောလို့ရတယ်အစားအသောက်တွေလည်းစားလို့ရတယ်ဝါလို့လည်းရတယ်အော်အာဟာရရအောင်လို့ဒီဗဇက်ထဲကနေပြီးတော့ဝါပြီးတော့သွားတယ်နော်ဒီရှာကိုတော့ယူဆိုင်ဖို့လိုတယ်နော်ဒီရှာလေးဟာဒီဗဇက်လေးကိုလည်းယူဆိုင်ဖို့လိုတယ်အော်စကားတွေပြောတဲ့အခါမှာလည်းဘုရားရှင်ကစကားရရှိကုန်ရှိတဲ့နေရာမှာအချိုးရှိသောစကားနော်အချိန်ရောက်သောစကားပြောတဲ့ပြောတတ်သောစကားကိုဒါပြောတယ်သူကတော့နော်သူကတော့ရဲ့ဂုဏ်တော့အော်ဒီမှာဘုရားဆက်ဆက်ပြီးတော့ဘုရားကိုတတိယပါတော့ဒီနှုတ်ကလည်းသူတစ်ပါးကိုမေတ္တာဖြင့်ပြောနိုင်တဲ့အာနှုတ်ကနေဖြစ်အောင်လို့ဆောင်ရှားရမယ်နော်ဒီနှုတ်ကတန်းတန်းတန်းကိုပြောလိုက်တဲ့စကားကြောင့်ပေသွားတဲ့လူတွေအများကြီးပဲနော်စကားကြောင့်လေချွတ်ချွတ်တသားလေးနဲ့သူတစ်ပါးကိုခဲ့နိုင်တဲ့ခုနိုင်တဲ့နော်နော်ဒီနှုတ်ကလေးကိုဆောင်ရှားဖို့လိုနေတာဟုတ်ပြီမေယိုလေးကိုဆင်းရအောင်ဟုတ်တယ်ဒီမေယိုလေးကိုဆင်းရအောင်တတိထားမိရဲ့လားရှင်ဟုတ်ပြီလေဘင်းကိုဆက်ပြီးဆင်းလိုက်ပါဟောလေဘင်းကိုဆက်ပြီးဆင်းလိုက်တော့ဒီလေဘင်းကနေပြီးတော့ခေါင်းတစ်ခုလုံးထိန်းထားပေးတာနော်ကျေးဇူးတင်ရပါတယ်ဒီလေဘင်းကြောယိုလေးကိုလေခါယိုလေးကိုဖြောင်းအောင်ဖြောင်းလေးထောင်းထိုင်ကြည့်ပေးပါနော်ခါယိုလေးကိုဖြောင်းဖြောင်းလေးထိုင်ကြည့်ပေးပါဟုတ်ပြီလေဘင်းလေးကိုလေလေဘင်းလေးကိုတည်တည်ချာချာလေးဟောပခုံးပါလေအော်ပခုံးပါအစင်မပြေတာလေးရှိကြည့်ကြည့်ပါဦးပခုံးကြောလေးတင်းနေလားရှော့ကြည့်ပေးပါနော်ပခုံးကြောလေးတင်းနေလားရှော့ကြည့်ပေးပါဟောဟုတ်တယ်တနေကုန်တော့ပခုံးကကျွန်တော်တို့ဒီပခုံးနှစ်ဖက်ခုလေအယုတ်ကျိုးပြက်လိုပဲပစ်ချထားလိုက်တော့ပျော့သွားအောင်လားကြည့်ကြည့်ပါဦးကိုလက်လေးရလေးတင်းနေလားကြည့်ကြည့်ပခုံးလေးရနေအယုတ်ကျိုးပြက်လိုပဲတက်တာသွားတယ်နော်ဟုတ်ပြီရင်ဘတ်ကိုဆင်းလာပါရင်ဘတ်ကိုဆင်းလာပါဟုတ်ပြီဟောအသက်တစ်ချက်ရှာကြည့်ပါအသက်တစ်ချက်ဝဝရှူကြည့်ပါငါရင်ဘတ်နာအထည်ကိုရှာပြီးတော့နော်အရင်ဆိုနောက်ဖြတ်ပြီးတော့အဲ့နေရာနေမှာတစ်ဆင့်ရင်ဘတ်ကနေမှာတစ်ဆင့်ဘိုက်1ဘိုက်အထည်ကိုသွားလိုက်ပါ1ဘိုက်ချက်ရဲ့အပေါ်ပိုင်းပေါ့နော်ဟုတ်ပြီအောင်ဆိုင်လို့ရလားရှင်ချက်ရဲ့အပေါ်ပိုင်းဟုတ်ပြီအောင်ဆိုင်ကြည့်ပါနော်အောင်ဆိုင်ဒီချဲအောက်ပိုင်းတွေကိုအောင်ဆိုင်ကြည့်ပေးပါဦး။အော်ကျေးဇူးတင်ရတယ်နော်။ဒီ1 byte ကလည်းကောင်းနေလို့အဲ့ထဲမှာဆိုရင်အမျိုးသမီးတွေဆိုလို့ရရှိရင်ဒီမှာအော်အတွင်းမှာကလီစာတွေကောင်းနေတဲ့မျိုးသားတွေဆိုလို့ရှိရင်လည်းဒီအတွင်းကကလီစာတွေကောင်းနေလို့ပေါ့။ကလီစာတွေကောင်းနေလို့ယောဂါတွေကျင်းနေတာပေါ့။ဒီကအလုပ်တွေအထက်ထဲမှာကျန်သူ့အလုပ်တွေသူလုပ်ပေးနေလို့ကျေးဇူးတင်လိုက်တာဟုတ်ကဲ့ပါ။အဲ့ကနေမှာတစင်းအောက်ကိုဆက်ပြီးဆင်းသွားပေးပါ
စဉ်းစားပြီးတဲ့အခါကျတော့အပေါ်အလေးသွားတဲ့နေရာကြီးကိုစဉ်းစားကြည့်ပါကျေးဇူးတင်ရတယ်နော်တချို့ဆိုရင်အပေါ်အလေးသွားလို့မရတဲ့အတွက်ကြောင့်ဘေးကနေဖောက်ပြီးတော့ထုတ်လာရတယ်။အော်အခုအမတန်ဒီဟာလေးတွေကသူ့လုံနေလို့ကျေးဇူးတင်ပါတယ်။အော်ခါယိုလေးကိုနည်းနည်းလေးအအောင်ဆိုက်ပြီးတော့ဆန့်ကြည့်ပါအောင်။ဟိုးခေါင်းနေတာချောတီအော်အကုန်လုံးလှုပ်လှုပ်တယ်နော်မကဲပါဘူး။ကဲပြန်တက်လာလိုက်ပြန်တက်လာလိုက်ပြီးတော့ခေါင်းနေပြီးတော့ဘာလုပ်မလဲဆိုလို့ရှိရင်အနောက်ချမ်းကိုသွားရအောင်။ဟုတ်ပြီ။ဥကောင်းရဲ့အနောက်ဘက်ကိုနောက်စီဘက်ချမ်းကိုအအောင်ဆက်ကြည့်ပေးပါဦး။ဟုတ်ကဲ့ပါ။အအောင်ဆက်ကြည့်ပေးပါနော်။ဟုတ်ကဲ့ပါ။အအောင်ဆက်ကြည့်ပေးပါ။ဟုတ်ပြီ။ကြောကုန်းကိုအအောင်ဆက်ကြည့်ပေးပါ။ဟုတ်ပြီ။ကြောကုန်းမခုံးပါလေ။မခုံးပါတင်းနေတာရှိသေးလား။တင်းနေတာရှိသေးလား။ကိုယ့်ဘက်ကိုအရှင်းအောင်လေးလုပ်ပြီးတော့ကြည့်ကြည့်ပါနော်။အော်ကြောရီရော့သွားပြီ။ရော့သွားပြီ။ဟုတ်ကဲ့ပါ။ရော့သွားပြီ။ကြောကုန်းဒီအောက်ကိုဆင်းသွားပါ။ခါယိုးပါလေ။အော်တနေ့ကိုခါယိုးကနေမှာတစ်စင်မီးနောက်ယိုးပါလေ။အော်တင်ပစုံယိုးကတစ်ခုလုံးထိန်းတာတနေ့ကိုထိုင်နေရတာ။ညောင်းနေတာလေးမြင်လားမသိဘူးနော်။အဲ့ဒါလေးတင်ပစုံယိုးနားလေးတွေမှာလေ။အော်တင်ပစုံယိုးနားလေးမှာညောင်းနေရနော်။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။အပေါ်ကနေပြီးတော့အအောင်ဆိုင်ပြီးတော့ထိုးပြီးတော့ကြည့်ကြည့်ပေးပါ။ဥကောင်တိတ်ကနေပြီးတော့တောက်လျှောက်လေ။ဟုတ်ပြီအဲ့ချိန်မှာအအောင်ဆိုင်လို့ရတဲ့လူတွေကလေလေနာနေမိရတာရှင်မင်းဟုတ်ပြီအကနေမှာအအောင်ထိုးပြီးတော့ site ဆူဆိုင်ပြီးတော့ကြည်လိုက်တဲ့ခါကျလို့ရှင်ဘာကောင်းလဲဆိုတော့လေခန္ဓာကိုယ်ထဲမှာပိတ်ဆို့နေရတွေကိုပွင့်သွားစေပါတယ်เนาะယောဂတွေကိုလည်းသူ့လိုလိုအဲ့ဒီမှာကုပေးတာရှိပါတယ်เนาะဟုတ်ပြပါဟုတ်ပြီအကနေမှာပစင်ညာဘက်ခြံကိုသွားရအောင်เนาะညာဘက်ခြံလေးညာဘက်ခြံလေးကိုအအောင် site ပြီးကြည်ကြည်ပေးပါအောင်ဟုတ်ကဲ့ပါဟုတ်ပြီလေရွက်လေးရနေပြီးတော့လေဗင်ဘေးလေးကိုသွားပေးပါဟုတ်ကဲ့ပါညာဘက်လက်ကိုသွားကြည့်အောင်နော်ညာဘက်လက်မောင်းနေပြီးတော့လက်ဖွာကိုဆင်းသွားမယ်လက်ချောင်းလေးကိုဆင်းသွားမယ်ဟုတ်ပြီလက်ချောင်းလေးကိုအောင်းဆက်ပေးပါလက်ချောင်းလေးလေးအောင်းပြီးလို့ရရဲ့လားစုပ်ချီဖြန့်ချီလေးလုပ်ကြည့်ပေးအော်ဒီလက်ချောင်းလေးညာဘက်လက်ဆိုပို့ပြီးတော့ညာတန်းလေးဆိုပို့လုံးလုံးရတယ်နော်လက်ချောင်းလေးတွေကောင်းနေလေကြော်တွေလည်းစူးစင်းနေတယ်ကျေးဇူးတင်ရပါတယ်ဟုတ်ကဲ့ပါလက်ချောင်းလေးတွေနဲ့အလုပ်တွေအများကြီးလုပ်လို့ရတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါပြန်တက်လာပါနော်အပေါ်ပြန်တက်လာပါဟုတ်ကဲ့ပေါ်ပြန်တက်လာပြီလို့ရှိရင်ဘယ်ဘက်အချမ်းကိုပြန်ကြည့်ပါမယ်ဟုတ်ကဲ့ပါဘယ်ဘက်ဥကောင်းနေပြီးတော့နရွက်ဘေးနားလေးကိုကြည့်ပြီးပါဟုတ်ပြီဘယ်ဘက်အချမ်းလေးကြည့်ပြီးလည်းပဲဟုတ်ကဲ့ပါပခုံးဆင်းသွားပြီဟုတ်ပြီလက်မောင်းညဘယ်ဘက်ချမ်းရဲ့လက်မောင်းဒရောင်စစ်ဟုတ်ကဲ့ဘယ်ဘက်လက်ရဲ့လက်ဖွာလေးကိုအောင်းဆက်ကြည့်ပြီးပါနေနေလေးစုပ်ကြည့်ပြလိုက်ဟုတ်ကဲ့ပါစုပ်ကြည့်ပြန်ကြည့်လေးလို့ကြည့်ပြီးအော်ဟုတ်ပြီချော့ချလိုက်ပါကြောရီရော့သွားတာတွေ့ရလိမ့်မယ်ဟုတ်ပြီဟုတ်ပြီနော်ရော့သွားပြီသတိထားမိရနော်ဟုတ်ပြီအပေါ်ပြန်တက်လာမယ်ပြန်တက်လာပြီးသွားလို့ရှိရင်ညာဘက်ကနေပြီးတော့ဂျိုင်းအောက်ကနေပြန်ဆင်းပါမယ်ဂျိုင်းအောက်ကနေကိုလုံးဆင်းသွားပြီးတော့ဟိုးခြေတော်ထိဆင်းမယ်ပေါင်ပေါင်ကနေပြီးတော့ဘေးဘေးကြောတစ်ခုလုံးဆင်းပါမယ်ခြေတော်လေးကိုညာဘက်ခြေတော်လေးကိုအောင်ပြုကြည့်။အော်တင်းနေရတယ်တို့လားခြေတလုံးလေးတင်းနေရတယ်တတိထားလို့ရလား။အောင်ဆိုင်လို့ရလားပြင်ပြင်ချင်းအောင်ဆိုင်ပြီးပါခြေတလုံးလေးကိုအောင်ဆိုင်ပြီးရှော့ပြီးပါ။ဟုတ်ပြီ။လူကောင်းလေးခြေတလုံးလေးပြီးွားရင်ခြေမျက်စိခြေပြားလေးခြေပြားလေးရနေပြီလေ။ခြေချောင်းလေးကိုကုတ်ကြည့်ပေးပါ။အောင်ဆိုင်လို့မရရင်ခြေချောင်းလေးကိုကုတ်လိုက်ခြေချောင်းလေးကိုလေဖြန့်ကြည့်ဆန့်ကြည့်ကုတ်ကြည့်လေးလုပ်ကြည့်ပေးဟုတ်ပြီအောင်ဆိုင်ပြီးရတယ်နော်။အဲ့ဒီမှာအားနေနေတယ်အောင်ကျော်အားနေနေတယ်လူအကျော်အားနေနေတယ်လူကကြက်တက်လို့ဖြစ်တတ်တယ်နော်ခြေချောင်းလေးတွေကနေပြီးတော့အဲ့ဒါလေးတွေကိုလည်းဟောနည်းနည်းပဋိဌာပြီးတော့လှုပ်ကြည့်ပေးပါလေ့ကျင့်ပေးပါနော်ဟုတ်ကဲ့ပါပြန်တက်လာပါရှင်ပြန်တက်လာပါဟုတ်ပြီပြန်တက်လာပြီဥပေါင်းရောက်ပြီဆိုလို့ရှိရင်နော်ဘယ်ဘက်ချမ်းကနေပြီးတော့နော်ဘယ်ဘက်ချမ်းနေပြီးတော့နေရွယ်ဘယ်ဘက်နေရွယ်ကိုဆင်းသွားမယ်ဟုတ်ကဲ့ပါလည်းပြန်ရနေသင်းပြီးသွားလို့ရှိရင်ကိုလုံးကိုဆင်းပါမယ်ဟုတ်ကဲ့ပါဂျိုင်းအတွင်းကနေလက်အောက်ကနေဆင်းမယ်နော်ဟုတ်ကဲ့အကနေမှာသင်းမျိုးကိုဆင်းပြီးတော့တက်မစုံရိုးဘက်ကိုရောက်မယ်နော်ဟုတ်ပြီအကနေမှာသင်းပေါအောင်ဆင်းပါမယ်ဒူးကောင်းအောင်ရောက်မယ်နော်ဒူးကောင်းမှာအောင်ဆက်ကြည့်ပါနော်တင်းနေရဘူးတင်းနေရတယ်တတိကမီလားဟုတ်ပြီခြေတလုံးလေးတလုံးလေးဆင်းပေးပါအောင်ခြေတလုံးလေးတင်းနေရတွေ့ရပါလိမ့်မယ်လျှော့ပေးပါအောင်ဒီနေကုန်သွားရတဲ့ခြေတော့ချကြီးလုံးလုံးရတဲ့လူတွေတင်းနေရတွေ့ရပါလိမ့်မယ်အအောင်ဆက်ကြည့်ပေးပါ
ဟုတ်တယ်လားပြီးတော့ချီချင်းဝင်လေပြီးတော့လို့ရှိရင်ချီဘွားပေါ့နော်ချီဘွားကိုလည်းညာဘက်ကလည်းဒီလိုမျိုးပဲချီရောက်လေးကိုစုပ်ကြည့်ပြန်ကြီးချီရောက်လေးကိုကိုးပြီးတော့လှုပ်ကြည့်ပေးပါဟုတ်ပြီနော်ရတယ်နော်ဟုတ်ပြီပြန်တက်လာရင်ကဲတက်လာပြီးတော့လို့ရှိရင်ကဲအပေါ်ဆုံးကနေပြီးတော့ဦးကောင်းတက်တက်ကနေပြီးတော့ဒီကုလုံးကိုခြုံကြည့်ရလေးဟောတတိယပုံစံမျိုးလေးနဲ့အောင်ဆိုင်ကြည့်ပေးပါအပေါ်ကနေပြီးတော့ဦးကောင်းကနေပြီးတော့ဥကောင်အောင်ဆိုင်လို့ရလားရှင်ဥကောင်အောင်ဆိုင်ပြီးဒီကုလုံးအပြင်ကနေကြည့်တယ်လို့မျိုးလေးအောင်ကြဆိုက်ကြည့်ပေးပါစိတ်တွေဘယ်မှမတော်ပါနဲ့စိတ်တွေဘယ်မှမတော်ပါနဲ့ဥကောင်နေပဲအောင်ဆိုင်ကြည့်ပေးပါဥကောင်နေပဲဒီကုလုံးကြည့်ပေးပါအဲ့မှာဒီကုလုံးကြည့်ပေးပါဥကောင်နေပြီးတော့လေအပေါ်စည်းလေးကနေပြီးတော့ငယ်တဲ့ကနေပြီးတော့အပေါ်စည်းကနေပြီးတော့ဒီကုလုံးကြည့်ကြည့်ပေးပါကြောတွေရော့နေပြီဒီကုလုံးပျော့ပလက်ပြီးတော့နော်ဟုတ်ပြီအသက်ရှင်နေပေးပါပုံမှန်လေးပဲအသက်ရှင်နေပေးပါငြိမ်ငြိမ်နေလိုက်တဲ့ခါမှအဲ့ဒီမှာကိုပါအဲ့ငြိမ်ငြိမ်နေရာလေးမှာပဲငြိမ်ငြိမ်နေရာလေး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 အဆက်ကလေးတစ်ဆက်ကနေအဲ့လိုငြိမ်ငြိမ်လေးတိတ်နေလို့ကောင်းပါတယ်နော်အဲ့ဒါလေးကိုပဲအောင်ဆိုင်ပြီးနေကြည့်ပေးပါအသက်ရှင်မယ်အဲ့မှာဒီကုလုံးကိုကြည့်ကြည့်လိုက်ပြီးရောဖြစ်လာတာလေးကိုစောင့်ပြီးကြည့်နေုံပါပဲဒီကုလုံးမှာကြည့်ကြည့်ပါဦးဘယ်နာလေးတင်နေဩဒီခန္ဓာကိုယ်မှာကိုကိုကိုကြည့်ကြည့်ပါဦးကိုနာမည်လေးကိုခေါ်ပြီးရောဩတဏ္ဍာအောင်ဘယ်ဟာတဏ္ဍာအောင်လဲဒီဥကောင်းကိုတဏ္ဍာအောင်ခေါ်တာလားဒီရိုးတွေခေါ်တာအရေးရေးတွေကိုခေါ်အရေးပြားတွေကိုခေါ်တာလားပုံကြည့်လိုက်လို့ရှိရင်ကြည့်ပါဦးအည်ပြားတွေပုံကြည့်လိုက်အသားတွေပုံကြည့်လိုက်အယိုးတွေပုံလိုက်ရင်ဘယ်ဟာတဏှာအောင်တာလဲဘယ်သူကိုခေါ်တာလဲအော်ဒီနဲ့ထားခဲ့ရမှာလေအော်ညီညီလေးအောင်ဆိုင်ပြီးနေကြည့်ပေးပါအော်အပေါ်ကနေဒီဘက်ခါထိုးပြီးတော့ကြည့်ပြီးတော့ဒီကုလုံးကြည့်ပေးပါအောင်အဲ့မှာအောင်ဆိုင်လို့ရတဲ့လူတွေကငြိမ်ငြိမ်လေးအမ်တမ်းမနေလို့ကောင်းတယ်နော်အောင်ဆက်ကြည့်ပေးပါဒီကုလုံးကိုလေအောင်ဆက်ကြည့်ပေးပါဘာမှမရှိဘူးကျမတို့ကုန်ထားခဲ့ရမှာကျမတို့ချစ်လာစားတယ်ချစ်တယ်ဆိုတော့ဒီခန္ဓာကိုယ်ကြီးအမြဲတမ်းသဆင်းနေနေတဲ့ခန္ဓာကိုယ်ကြီးအမြဲတမ်းကြွေးနေတဲ့ခန္ဓာကိုယ်ကြီးရလဲထားခဲ့ရမှာပါကျမတို့ထုတ်ထားတဲ့သူတို့တွေပဲယူသွားလို့ရမှာပါရှင ပုံမှန်လေးပဲရှိပေးပါပုံမှန်လေးပဲရှိပြီးတော့ငယ်တဲ့လေးကနေပဲစောင့်ကြည့်ပေးပါဦးဒီဘာတရံမှာအသက်ရှင်နေပေမဲ့ပျောက်သွားတယ်ဆိုလည်းပျောက်သွားတဲ့ဟာလို့သိလိုက်ရပါပြီပုံမှန်လေးပဲအသက်ရှူပေးပါအောင်ဆက်ပေးပါစိတ်ကလေးတွေပဲမမသွားပဲနဲ့အသက်ရှူနေရလို့ပဲနဲ့
关你的游戏机啊，你的电脑吧嘞。โอเคพี่พี่นี่เว้ยเนี่ยลงนี้พูดอะไรเอาเนาะโอเคป่ะพี่พี่จะแม่กูนี่ได้นี่เว้ยพี่พี่จะแม่เนี่ยลงนี้พูดอะไรหรือยาบาบีพี่พี่นี่เว้ยพี่พี่นี่เว้ยโอเคป่ะโอเคป่ะชินนัดงามนี่ไปจะมารอเดจะมารู้เอาจ่ายลิ้นยืมไปเดจะมารู้เนี่ยลิ้นวิจัยเอาเนาะโอเคป่ะนี่เราจะมารู้จ่ายอะไรเดอะไรเนี่ยเนาะจะมารู้จ่ายอะไรเดอะไรเดอะไรเนี่ยโอ้จ่ายลิ้นเดียวไปยิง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 ลิ้นพิจารณาอะไรเนี่ยเนี่ยวิบวับลุชินเอียอะไรเนี่ยไปเสพไปเดจะมีลิ้นยิงยิงลิ้นกูอ่ะกูตีไปเดคันอ่ะกูเลี้ยวไปจีนีไปลุยอะไรเนาะ เงี้ยเงี้ยเลยเว้ยพอนี่เดี๋ยวสั่งจิ๋วยาไปเนาะโอเคป่ะทะเลจุบีเดี๋ยวจะมาดูมีอะไรจะบ้างไหมเนาะโอ้ดามีสวาตาดนาเจ้ากบาลเล่ลาลูเล่ลาเอี้ยมีเจนาดีเสียดจีเล่ก้าวนามีเว้ยมีเงี้ยเสียดทามีตาปัวทูจาลูสวยเจ็บยันเจ็บยันมีเมียมักกันแต่เป้ โดนาเซซีเอเบกิซีเอเบียกิเวดีดานาติลาบาวนามิตาปามาไคมาดีมิตาเนลโลอลาโซชิมโยเอเจนดีโอเคป่ะมิตาบาร์เรโซชิมโยเอเจนมาเลยโอเคป่ะจะมารูปอยู่ทาร์เรคุดูรีมีอาลูเจเนตจามินลูรกาลูมายาดาตะกาอายาดาริเบียวรกาเบียวริเทมาตะยายเอลู เตยายเอียดาเตยายเอียวอะกางโซมาเนาะอะกางโซผิดแต่เจ้าตนาโกยอะระระบุทุกข์อารมณ์เอาในมาเลยสุดเพียรเอเตยาสกาโกนาจามีเอขามาแต่จามีอาดีลูธรรมดานาโกทเวรรู้เลยเมียวิบาลูเพียรเชื่อชอบทาบาร์เลยแต่จามุลูจะมารู้เนาะอยู่ทาร์เรกูดูรีทเวรลูมาอยู่ทาร์เรกูดูรีจะมารู้ทเวรมาจริงส่งยาเลยเนาะ ส่งยาเลยค่ะมาแต่เวลามาปิวทาร์เรกูดูรีจะมาอาศัยในการกูดูรีปิวทาร์เรียรีโอมาปิวทาร์เรกูดูตัวลูดานะตัวเจ้าหน้าเจนี่ดีกว่าดีเทียลูกูดูมาฐานะกูดูมูสุสุสาวดีท่าทมีอาดอตีลากูดูมูสุสุความมีอาทมีอาดอบาวนากูดูมูสุสุดูกูมีตาอารมณ์มีตาเนี่ยวิจารณ์ไหมเนาะตัวเจ้าเดบุตัวเจ้าเดบุมาชี้จักรงเนาะ ตัวเจ้าเดบุมาชี้จักรเลยตัวเจ้าเดบุมีอาวิวามัยเจนี่ยังคุ้มมีตาดูจริงจริงที่น่ารู้น่าอยู่เต็มจ้าดูคู่ดูกามุดูเนี่ยผู้บากาดูเนี่ยผู้ทาร์เรคู่ดูเรศุสุกอาโลจ้าจ้าเมียเมียเมียยูโรมูจาวาโดโดโดตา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 ต
Kaguno, ကျပါရှင်ကုသိုလ်တွေပြုကြတဲ့အားတွေအတွက်အားလုံးထပ်တူထမ်းများရကြပါစေနော်ဟုတ်ကဲ့ပါ